ဲ့ဒါနဲ့ဆုံးဖြတ်ပါဟောကြားတဲ့ပုဂ္ဂိုလ်တွေကလည်းကိုဟောကြားလိုက်တဲ့အချက်မှမပါဖြစ်ဒီလေးချက်မှတထူးသောအချက်တွေဟာမပါကိုမပါဖြစ်ရမယ်ပါမယ်အချက်တွေရာဂိုင်လုံးအများကြီးပါမယ်အချက်တွေတချို့အချက်တွေကပါရင်လည်းဖြစ်တယ်မပါရင်လည်းဖြစ်တယ်တချို့အချက်တွေကမပါလီကောင်းနေပါလေခုနလေးချက်ပြပါလို့နံပါတ်3ချက်နဲ့နံပါတ်4ချက်ဟာမပါမဖြစ်ပါဘူးပါမှာရာဂိုင်လုံးများလေးကောင်းနေပါလေအဲ့ဒါပါလေနံပါတ်3ချက်ကအရေးကြီးသောအကြောင်းအရာတွေနဲ့ပတ်သက်ပြီးတားဆင်မြေးဆက်မပြောင်းမပြတ်ဒီတိုင်းရင်ထိသိစေလိုတဲ့ရည်ရွယ်ချက်တွေပါဘူးပါမှာနံပါတ်4ချက်အများကျွရှိအောင်လမ်းညွှန်ခြင်းနဲ့ตนเต็มซ้อมมาดูแลเฉ็ดปาหูปาหายาไกลนูมาดูกันนัมเบอร์2เฉ็ดก็ปายินแล้วผิดแต่ไม่ปายินแล้วบ่ม้องผิดปายินแล้วให้ก้องบาแล้วรู้สิรออลาปะกว่าผ่านจี้เฉินม้องจินดูแลถ้าก็ปายินแล้วผิดไม่ปายินแล้วผิดปายินแล้วให้ก้องคุณน่ะจนเราเสียจีเมนน่ะหมอจนเปล่าตัวเลยဟုတ်ပြောပွဲအတွေ့အကြုံမရှိတဲ့အတွက်ဘာမှပြဿနာမရှိဘူး။ဒါပေမဲ့တကယ်တမ်းသိလို့တဲ့လမ်းညွန်ချက်တွေတကယ်တမ်းပြုပြင်ပေးလို့တဲ့အချက်တွေပါသွားတဲ့အတွက်ဒါဟောပြောပွဲအတွက်အင်မတန်အနစ်သာရဖြစ်သွားတာ။နောက်နံပါတ်1အချက်ကတော့မပါလေကောင်းနေပဲ။အဲ့ဒါကလည်းဆိုတော့ကျွန်တော်စစ်တော့ပြောပြပြီ။ကိစ္စတစ်ခုနဲ့ပတ်သက်ပြီးအကြောင်းအရာတစ်ခုနဲ့ပတ်သက်ပြီးမိမိတော်ကြောင်းတတ်ကြောင်းကိုဟောပြလို့တဲ့အချက်တွေ။အဲ့ဒါမပါလေကောင်းနေပဲ။သို့တော်လည်းမပါမဖြစ်ပါနေကြတယ်ကျွန်တော်တို့ဟောပြောတဲ့ပုဂ္ဂိုလ်ကြီးအဲ့ဒါကြီးတော့သိခံပေးပါဘာကြောင့်လဲလို့ဆိုတော့ကုထုဇဉ်တွေလို့သန္တာဂတိဒေါသဂတိဗယံဂတိမောဟဂတိဆိုတာအဂတိ၄ပါးကိုကင်းရတယ်ဘယ်လိုလဲသန္တာဂတိတဲ့မိမိချစ်ခင်နဲ့သက်သူတွေဖြစ်တဲ့အတွက်အဲ့ဒီဘက်ကနေဗက်လိုက်ပြီးဟောတာလေးဒေါသဂတိမိမိမုန်းတီးတဲ့သူဖြစ်တဲ့အတွက်အဲ့ဒီအုပ်စုကိုနှိကုတ်ပြီးပြောတာလေးဘယာဂတိကလာမဲ့ဘေးရန်ကိုတွေးကြောက်ပြီးတော့အမှားကိုအမှန်အမှန်ကိုအမှားလို့ပြောတာ။မောဟဂတိကမောဟဆိုတာအမှောင်ချတရားအမှန်ကိုမမြင်ဘူးတွေးဝေးတဲ့မိုက်မဲတဲ့တရားတွေ။အဲ့ဒီတရားတွေဟာပုထုဇဉ်သဘာဝမပယ်နိုင်တဲ့အတွက်မိမိတို့ပြောတဲ့ဟောတဲ့အချိန်မှာမုံထသတိလို့ခေါ်တဲ့မိမိတို့ရဲ့ပေါ်တိပေါ်ပြက်တဲ့ပါသွားတဲ့ဟာမျိုးတွေရှိတတ်ပါလေ။အဲ့တော့သန္တာဒေါသဗေယမောဟအဂတိ၄ပါးမှာသန္တာဒေါသနဲ့ဗေယဆိုတဲ့ဟာကိုကျွန်တော်တို့ဒီသတိဉာဏ်စဉ်ဉာဏ်ရှင်ပြီးတော့ပယ်ရှားနိုင်တော့လဲပဲမောဟအဂတိလို့ခေါ်တဲ့မုန်ထသတိမိမိညို့ညို့ဖြစ်သွားတဲ့ပုထုဇဉ်သဘာဝအရာပျော်မှဆုံမှလွန်သွားကျွံသွားတာများရှိခဲ့မှာအမှန်ပါပဲဒါကြောင့်ဒီကနေ့ကျွန်တော်တို့ဆွေးနွေးတင်ပြတဲ့ဟောကြားချက်တွေဒီမှာပုထုဇဉ်သဘာဝဖြစ်တဲ့အတွက်မောဟအဂတိများပါခဲ့ရင်လူရင်လည်းပဲဖြည့်ပြီးကြပါပူရင်လည်းပဲနှုတ်ပြီးကြပါဘာမှစကားလို့ပြောကြလို့ပါဒီကနေ့ဆွေးနွေးမဲ့ခေါင်းစဉ်ကဗုဒ္ဓဘာသာနဲ့ဘဝအမှန်ကျွန်တော်ကျမ်းမာရေးအခြေအနေမှတန်ချို့ရင်းနေပါတယ်ရုံးတော်မတက်နိုင်ပါဘူးဆရာဝန်ရဲ့ခွင့်ပြုချက်လည်းမရပါဘူးစေတုစေတောက်ပြီးနားနေရတဲ့ချိန်မှာဒီမှာစီစဉ်ကျင်းပတဲ့တောင်းဝရှိပုဂ္ဂိုလ်တွေရဲ့စီစဉ်အောင်လေးစားလွန်းတဲ့အတွက်လာရောက်ပြီးတော့ဟောကြားခြင်းဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ကျွန်တော်ဟောပြောမယ့်ချက်တွေကိုအတူဆုံးအကျဉ်းဆုံးအရှင်းဆုံးအနည်းချုပ်ပြီးရှင်းပေးပါမယ်။ကျွန်တော်မတ်တက်ရက်ပြီးပြောနိုင်ဖို့အချိန်ကြီးမပေးရင်ကျွန်တော်ထိုင်ကုန်လေးနဲ့ထိုင်ဝင်ပြပါ။အဲ့ဒါမှမရရင်တော့ကျွန်တော်ရှင်းပါမယ်။အဲ့တော့ဗုဒ္ဓဘာသာနဲ့ဘဝအာမန်ဆိုတဲ့နေရာမှာပထမအဦးဆုံးဗုဒ္ဓဘာသာပြီးရင်ဘဝပြီးရင်အာမန်ဒီသုံးခုပဲကျွန်တော်ပြောပါဗုဒ္ဓဘာသာဆိုတာဘာလဲလို့ပြောရင်အတူဆုံးအကျဉ်းဆုံးရှင်းဆုံးပဲဖြေလိုက်ပါတယ်ခွန်းလေးဗုဒ္ဓရဲ့စကားဖြစ်ပါတယ်အမှန်တော့ဘာသာဆိုတဲ့စကားလုံးဟာဘုရားရှင်လက်ချက်တုန်းကမရှိသေးပါဘူးမသုံးသေးပါဘူးဗကံပင်ရအင်းဝတောင်လူဖြစ်ရောက်မှာဒီဘာသာဆိုတာကိုသုံးပါတယ်ဘုရားရှင်လက်ချက်တုန်းကသာသနာလို့ပဲသုံးပါတယ်ဗုဒ္ဓသာသနာအဲဒီဘာသာဆိုတဲ့စကားကိုသုံးတဲ့အခါစကားရဲ့ပရိယစသုံးချက်ထားမှာဘာသာဆိုတာတစ်ချက်ပါဒါကြောင့်ဘုရားဘာသာဆိုတာဘုရားရဲ့စကားဘာသိတံရပိတံဘာသာဝဟာရောဝဆနံဝဆုံညတိဝါစာပြိတာဝါနိဗာရတိပဋိတာဝစီစကားပရိယစသုံးချက်မှာဘာသာဆိုတာဟာစကားဒါကြောင့်ဘုရားဘာသာဆိုတာဘာလဲလို့ဆိုရင်ဘုရားရဲ့စကားထပ်မေးပါအဲ့ဒီဘုရားရဲ့စကားဆိုတာဘာလဲဘုရားရဲ့စကားဆိုတာဘုရားရဲ့ပိဋကတ်သုံးပုံပဲမှန်တယ်
ပိရိကသုံးပုံဒီဗုဒ္ဓရဲ့ဇကာဗုဒ္ဓရဲ့ဇကာဒီပိရိကသုံးပုံပဲပိရိကသုံးပုံဒီသင်္ဃာယနာ6ပြန်တင်ထားသောဗုဒ္ဓရဲ့ဇကာတော့ဆစ်ဆစ်ပါအဲ့ဒီဗုဒ္ဓဘာသာဗုဒ္ဓရဲ့ဇကာဖြစ်တဲ့ပိရိကသုံးပုံကိုကောင်းစွာနားလည်လက်ခံကျင့်သုံးသောပုဂ္ဂိုလ်ကိုဗုဒ္ဓဘာသာဝင်လို့ခေါ်ပါတယ်ဒါအချင်းချုပ်ကောင်းစွာနားလည်ကျင့်သုံးတဲ့ဆိုတဲ့နေရာမှာအဆင့်တန်းမျိုးမျိုးရှိပါတယ်ဒီတော့ကျွန်တော်တို့ဗုဒ္ဓဘာသာပါကျွန်တော်တို့ဒီအခုကြွားရောက်လာတဲ့ပုဂ္ဂိုလ်တွေအားလုံးဟာဗုဒ္ဓဘာသာဝင်တွေဖြစ်ပါတယ်။ဒါပဌာနနိဗ္ဗာန်ပြောတာပါ။ဘာသာချက်3ရောက်ရှိလာအောင်ကျွန်တော်အထက်မပြောဘူး။ဒါပဌာနနိဗ္ဗာန်ဘာသာဝင်တွေဒီတော့ဗုဒ္ဓဘာသာဝင်တွေဖြစ်တဲ့အခါမှာဘာကြောင့်ဗုဒ္ဓဘာသာဖြစ်တယ်လဲလို့ထပ်မေးပါ။ကျွန်တော်အတူအချင်းဆိုတော့ကျွန်တော်က intuition ထုတ်ပြီးတော့မေးဖြစ်။ဘာကြောင့်ဗုဒ္ဓဘာသာဖြစ်တယ်လဲ။ကမ္ဘာမှာလူမျိုး2မျိုးပဲရှိတယ်။လူမျိုးတန်ပေါင်းအရေအတွက်6000 9000ရှိရင်ရှိမယ်အရေအတွက်ပေါင်းလည်းများကြီးရှိမယ်သို့တော့ဗဒနာလေးနဲ့ပြောရင်လူတန်းသာလူမျိုး2မျိုးပဲရှိတယ်အဲ့ဒါပါလဲဆိုမိဘနဲ့သားသမီးစဉ်းစားကောင်းကောင်းလူပေါင်းတန်9000လောက်ရှိမယ်အဲ့ဒီတန်9000လောက်တိုက်တဲ့တယောက်ကိုလက်ညှိုးဖမ်းထုတ်လိုက်အဲ့ဒီလူမျိုး2မျိုးတပုတ်2မျိုးမျိုးတည်းပါနေလေသူမိဘဖြစ်ရှင်ဖြစ်မယ်သူဟုတ်သားသမီးဖြစ်ရှင်ဖြစ်မယ်ကျွန်တော်တို့ပင်စောကာရပုံပါလေဥပပပတိတန်နေမဟုတ်ဘူးကပ္ပတေကကိုယ်ဝန်ဆောင်ပြီးတော့လာတန်ဃာတော်ရှင်သူမြတ်ကိုပဲထိုးလို့ဆရာကြီးဆရာလေးကိုပဲထိုးထိုးလူပဲထိုးထိုးမိဘတို့မဟုတ်ရင်တာသမီးတစ်မျိုးမျိုးတည်းသူပါနေလေဒါကြောင့်ကျွန်တော်တို့တွေဗုဒ္ဓဘာသာဖြစ်တာဘယ်တော့မှဖြစ်တယ်လဲလို့မေးရင်စမွေးနေတာဖြစ်လာတာမိဘကစပြီးဝမ်းနဲ့ကကြွတရားကျွန်တော်တို့ကပါလေဗုဒ္ဓဘာသာမွေးစင်းမှာဗာထက်မယ်ဗုဒ္ဓဘာသာတကောင်စင်းနဲ့ဗာထက်မယ်ဗုဒ္ဓဘာသာအဲ့ဒီဗုဒ္ဓဘာသာပါသူ့ရဲ့ဗုဒ္ဓဘာသာလို့ခေါ်သူရနေစဉ်းစားနေပြီပါလေမိပါလေကိုကျေးဇူးတင်လိုက်ပါမိပါလေကိုကတော့လိုက်ပါကျွန်တော်တို့ဗုဒ္ဓဘာသာဘာကြောင့်ဖြစ်ရလဲမိဘကြောင့်ဖြစ်ရရှင်းဦးတော့ခန္ဓာနဲ့စကားပြောရင်ဒိဋ္ဌိယတနာတွေကလွတ်ခဲ့လို့ပဲမိပါလေကျေးဇူးဩကသကတော်ကျိုးထဲမှာလေဩကသကတော်ကျိုးထဲမှာပယ်လေးပါးကသုံးပါးယက်မရှိပါးယံကျူ၅ပါးဝိပတ္တိတရား၄ပါးယတနာတရား၅ပါးတို့မှာခက်ခသိကင်းလို့ရတယ်ဖြစ်ပြီယတနာတရား၅ပါးဆိုတာญาติโภคะโรคะทิฏฐิติยะยัตนะปัจสีล่ะทิฏฐิยัตนะอยู่เมียนนี่ปัจสีเนี่ยเราลุกขึ้นอ่ะตุยพุทธภาษาเมธีอ่ะงวยอ่ะกระเปียซันๆเปล่ามั้ยส่วนเราลาจีนก้องแก่นี่เราลุกพุทธภาษาฤทธิ์ขึ้นอ่ะนะลาจีนก้องแก่ลาจีนก้องเนี่ยมีบาลีจ้ะอเมธีก็ภาษาญาติเนี่ยเราลุกเบพุทธภาษาขึ้นมั้ยสิ้นตาเอ๊ะนี่ขึ้นน่ะในพุทธภาษาบวชနာမည်လေးတစ်ခုထပ်ပေးလိုက်တယ်မိယိုးကလာဗုဒ္ဓဘာသာမိယိုးကလာဗုဒ္ဓဘာသာဆိုတာအမိရဲ့ရိုးရအဖရဲ့အစင်လာလို့မိယိုးကလာလို့ပေါ့မှန်တယ်မိဘကဆင်းသက်လာတာအဲ့ဒီမိယိုးကလာဗုဒ္ဓဘာသာအစင်ကနင်းနင်းလုံးလုံးအစင်မှာဟုတ်တယ်မိယိုးကလာဗုဒ္ဓဘာသာကိုအပြစ်မပြောပါနဲ့အမတန်ဂုဏ်ကျေးဇူးများဗုဒ္ဓဘာသာဖြစ်တယ်ဆိုတာနဲ့သူ့မှာဘာရှိရလဲတတ်တာအဲ့ဒီတတ္တာကိုပိုင်ဆိုင်ရတဲ့မြို့ပလဗုဒ္ဓဘာသာတတ္တာဆိုတာယုံကြည်မှုလို့တာမန်ပြောပေမဲ့လည်းပဲတကယ်တမ်းဗုဒ္ဓရဲ့အလိုရကရှစ်ချက်ရှိတယ်။ဘုရားကိုယုံတယ်တရားကိုယုံတယ်တန်ခါကိုယုံတယ်ကံကိုယုံတယ်ကံရင်ကျိုးလို့အတိတ်ကိုဘဝကိုယုံတယ်အနာဂတ်ဘဝကိုယုံတယ်ပဋိစ္စသမုပ္ပါဒ်ရဲ့အကြောင်းတူယုံအဲ့ဒီရှစ်ချက်ကိုပိုင်ရတယ်ဗုဒ္ဓဘာသာဝင်တယောက်ကိုစမ်းစစ်ကြည့်လိုက်တယ်တဲ့ဖះကိုယုံတယ်ဖះရဲ့ဂုဏ်တော်တွေကိုဖះရဲ့ကျေးဇူးတော်တွေကိုသူနက်နက်နဲနဲသိချင်မှသိမှာကြည်ကြည်ပြတ်ပြတ်သိချင်မှသိဒါပေမဲ့အဲ့ဒီကလေးကိုတွတ်ကြည့်သူဟာသူ့ဖះကိုယုံတယ်ဒါမှမဟုတ်ဖះလို့လက်ခံတာအဲ့ဒီမဟုတ်ဖះကိုလာမကြည့်ရင်မခံဘူးအဲ့ဒါအဲ့ဒါသွေးဘုရားပါလားဖះကိုယုံတယ်ဒီဘောမင်းပါတော်မူတဲ့အခါကျတော့မြန်မာနိုင်ငံဟာကိုလူနီဘုရားကိုကြားရောက်အဲ့ဒီဒီဘောမင်းရဲ့အဆက်အနွယ်လေးတွေကြားဖို့လေတော်ဘုရားကြီးတို့တော်ဘုရားကလေးတို့တော်ဘုရားငယ်တို့ကြားရှိတယ်။အဲ့ဒီတော့ကလေးလေးတွေကလေးလေးတွေခဏနေနော်ပုံလာနေတော့ပြိတ်နေပြိတ်သွားတယ်။ကျွန်တော်ပုံမှာကျွန်တော်ထားခဲ့မလို့အရင်ပြိတ်ထားခဲ့တာအဲ့တော့ဒီဘောမင်းရဲ့ဆက်နွယ်တွေဖြစ်တဲ့
တော်ဘုရားကြီးတော်ဘုရားကြီးတော်ဘုရားငယ်အစရှိတယ်ခလေးလေးတွေအဲ့ဒီခလေးလေးတွေဘယ်မှာကျောင်းတက်ရလဲဆိုတော့မော်လမြိုင်စိတ်ပတ်ချစ်အင်စတီကျူလို့ခေါ်တယ်ဘိုးကျောင်းမှာတက်ရနိုင်ငံကသူများလည်းအောက်ရောက်တော့အဲ့ဒီကျမ်းမှာတော်ဘုရားကလေးဆိုတာငယ်ငယ်လေးသေးသေးလေးဘုရားဗာဒာလေးအဲ့ဒီစိတ်ပတ်ချစ်အင်စတီကျူမှာဘိုးလိုပဲသင်ရတယ်အင်္ဂလိပ်လိုပဲပြောရတယ်အင်္ဂလိပ်လိုပဲဖြေရ
ကာကြီးကွေးအင်္ဂုပြည့်အပြည့်မတန်ခဲ့ထမင်းနိုင်ငါဘူဒီနုနိမကူကငါဒုနာတယ်ဆိုတဲ့အဲ့ဒီစာအစံတော့ပဲတင်ရဘူဒီနုလာနဲ့ဒုနာလာနဲ့ဆိုင်ကြီးဆိုင်ကြီးမသိဘူးဒါပဲတင်လို့ဝါပါမှာရှိတယ်အဲ့လိုတင်ကြနေရတဲ့ချိန်မှာ religious instruction လို့ခေါ်တယ်ဘာသာရေးဆိုင်ရာကုထချက်တခုလို့ပုံမှန်လို့တင်တဲ့ပုဂ္ဂိုလ်ကဘာသာကြားတင်ပေးတဲ့ပုဂ္ဂိုလ်ကခလေးလေးကခုနကျွန်တော်ပြောတယ်တော်ဖရာကြီး ခရီးရမဟုတ်တဲ့ဗုဒ္ဓဘာသာတွေကိုသင်တာရီလီဂျီယန်ဆိုရှင်အဲ့ဒီမှာဆရာဖြစ်တဲ့ဘာသာကြားကဗုဒ္ဓဘာသာခလေးလေးကိုမေးတယ်တော်ဖရာကြီးပရင့်စ်ပေါ်လေးကမင်းသားလေးအဆက်နော်ဘူးမိတ်ချူလို့မေးတယ်တော်ဖရာလေးကပါပြောတယ်ခလေးကူပြည့်ပြမဖြေဘဲရစေနဲ့သွေးဗုဒ္ဓဘာသာနော်ဒီလိုမေးဖို့မျိုးဗုဒ္ဓဘာသာမှာမရှိဘူးတဲ့ There is no answer for your question မဖြေရတဲ့နဲ့ဒီလိုမေးဘူးအဲ့ဒါနဲ့ဘေးကကလေးကိုကြောင်းမေးတယ်မင်းဖြေစမ်းတယ် who made you ကလေးလေးကကလေးအထပြေတယ် God made me ဆိုရင်ဖြေဆရာကသဘောကျတယ်ကြားတယ်မဟုတ်လားကွာဖြေတယ်အဲ့ဒီတိုင် God made you မဖြေဘူး who made you ဖြေဆရာကဒေါသထွက်လာတော့ကြောက်ပြီးကလေးကဖြေတယ် My father and my mother made me ဆရာကဘယ်စားဟောင်းလားဖြစ်တာ ဘုရားဘာသာသွေးနော်သွေးဘုရားဘာသာဒါနဲ့ဆရာကထပ်မေးတယ်ဦးမိတ်ကျော်ဘာသာမာသာအလေးလေးကကြောက်ကျိန်လုံးနဲ့ရွှန်းရွှန်းရွှန်းနဲ့ခုံနေခလေးကသူခေတာမပြည့်စုံဘူးကျိန်လုံးထပ်ပြေးတယ် My father is Kokunai my mother is အရှင်စိတ်ထိတ်တယ်စုပြားကလေး They make me ဟာဒီကောင်လာကြီးတယ်ဒါနဲ့ဆက်ပြောတယ်ဦးမိတ်ကျော်ဘာသာအမာသာတယ် Who made your father and mother? Yanji. My grandfather and my grandmother made them. Who made your grandfather and grandmother? My great grandfather and my great grandmother made them. เสียก็ดอดาเลยถอดไปยังเนี่ยเล็บก็ซวยไปแล้วปั่นเนี่ยคลาสเลยอธิเบกันเนี่ยพอตาอีกองก็สับเมินอีกองเกรทเกรทนี่เนี่ยมายูเวจิตองปั่นเนี่ยคลาสก็ยัดได้ก็จ้องเต็มมาเมยีซันเนี่ยก็ไม่มีกูสาจ้องตะยายีซันนี่ไปยีไม่ได้ไม่ใช่ลาได้อาการเนี่ยกูโรมก็บราดาไดจ้าขอไปจ้องอูจีก็ปรินซิปัลก็ไม่ต้องได้กูเลยไดจ้าตายาแค่ต้องตาอีคลิปดิโลเพียง ဘဝအကျဉ်းမမှုအကျော်ဆုံးအိုင်ရစ်ဘီမြင်မိဘာတွေရှောက်ပြေနေတာလဲကွာတဲ့ဘောဒမီမျိုးပဲဖြစ်ရမယ်ဟိုကခလေးလေးကမဖြစ်မဖြစ်တဲ့ခါကျတော့ခလေးလေးကိုချော့ပြီးတော့ခလေးလေးကဖြေးရှာတယ်ကျွန်တော်တို့ရဲ့ဗုဒ္ဓဘာသာမှာတဲ့ဇမားကြီးလေးပါးကနေစပြီးတော့လူဖြစ်တယ်လို့သိထားလို့ပါကြည့်နော်လူစားတဲ့ဖြစ်ပေါ်လာကုန်လို့ ဓမ္မကြီးကအဘဒ္ဒရာဘုံကနေဓမ္မရဲ့ဆန်းသက်လာဖို့လို့မြတ်စွာဘုရားရှင်ဟာဒီကနေ့ကပါဋိကဝတ်ရက်ခင်ညတုံးဟောတာအဲ့ဒီတော့ဒီကလေးလေးသိချင်မှသိမှာသို့တော်လည်းအိယာဝေပုံမြင်တိုင်းဘုရားမိဘတွေရဲ့အရှင်သက်ကြားခဲ့တဲ့ဓမ္မကြီးလေးဦးကနေလူဖြစ်တယ်ဆိုတဲ့ဟာကိုဘုရားဘာသာလေးကပြန်ခံပတ်ကျောင်းကြီးရဆက်မေးတယ်အဲ့ဒီဓမ္မကြီးလေးပါးကိုဘယ်သူပြုလုပ်တယ်လဲကျောင်းပိတ်မ
ီးပါးတွေမေတ္တာပို့တဲ့အခါမှာဣဒုတိယမြတ်ပုံညာကိုလူနဲ့ဂျင်မာအကုန်သိတယ်လူတဲ့နတ်ကမြတ်တဲ့နတ်တဲ့ဂျင်မာတဲ့တဲ့ဂျင်မာတဲ့ဘုရားရဲ့ဘုရားရှင်ဖြစ်မြတ်စွာဘုရားခလေးကြီးကညံကုန်တယ်ဤဘောကွာတဲ့အဲ့ဒီမြတ်စွာဘုရားရှင်ဆိုတာဂေါ့ကိုပြောတာဟောအဲ့ဒီဂေါ့ကနေပြီးတော့ဗမာကြီးနေဦးကိုဖန်တီးရဗမာကြီးနေဦးကနေပြီးတော့မင်းတို့လူတွေကိုဖန်ခြင်းတယ်ဒါကြောင့်ငါတို့ကဘုမေကြီးလို့မေး God made me လို့ဖြေရမှာပေါ့မဟုတ်ဘူးမဟုတ်ဘူးတဲ့ဟင်းဟင်း
ကောသူရခရိယာညီအတွက်ပဲတဲ့ဗုဒ္ဓဘာသာညီအတွက်ကဖះပဲလက်ဆောင်ဖះပဲတခါတဲ့ကျောင်းဝန်ကြီးကမှတ်ချက်ရေးတယ်ဒီကလေးကိုဥမိတ်ကြီးနဲ့ပတ်သက်ပြီးတော့ဘယ်သောခါမှမမေးနဲ့တော့အဲ့ဒါကျွန်တော်တို့ခါလဲဆိုဘာသာသွေးတွေရဲခဲ့ကြတာပါနော်ဗုဒ္ဓဘာသာစပြစ်လာတာမြို့ကလာဗုဒ္ဓဘာသာဆိုပြီးရှင်မသေးပါဘူးဒါကြောင့်တစ်ဖះကိုယုံနေနှစ်တရားကိုယုံရှစ်ချက်ကျင်းနိုင်မကျင်းနိုင်ဒီအပ္ပထာတရားဟာမြင့်မြတ်တယ်တရားဟာမှန်ကန်တယ်ငါတို့တရားမှန်တယ်ဆိုတာယုံတယ်ကုသိုလ်ဆိုတာကောင်းတယ်အကုသိုလ်ဆိုတာမကောင်းဘူးဆိုတာသူယုံတယ်ဥပုသ်ဆောက်နိုင်တယ်မဆောက်နိုင်တယ်အပ္ပဒါဥပုသ်ဆောက်တာကောင်းတယ်ဆိုတာယုံတယ်မြင်ဘုရားဗုဒ္ဓဘာသာတရားဒါကြောင့်သူ့ဘိုးဘွားတွေကြောင်းသွားရင်လိုက်သွားတယ်အမေတွေတွေသွားရင်လိုက်တယ်တန်ခါကိုယုံတယ်တတရားချက်တန်ခါဟာမြတ်တယ်ပူဇော်အပ်တယ်ဆိုတာသူယုံတယ်ဒါကြောင့်ဘုန်းကြီးမြင်ရှိကိုတယ်ဥတော်လုပ်တယ်ဆွန့်လောင်းတယ်အဲ့ဒီမြေယုခလာဗုဒ္ဓဘာသာမှာမဟုတ်တဲ့လူကဘုန်းကြီးဆွန့်တော်မလောင်းဘူးတချို့ကညံကွန့်ပြီးတော့ဘယ်ဘုန်းကြီးကဘယ်လိုဘယ်ကိုရင်ကဘယ်လိုနေလဲဒါကြောင့်မြေယုဂလာဗုဒ္ဓဘာသာဆိုတာသွေးဗုဒ္ဓဘာသာပါဘုရားကိုယုံတယ်တရားကိုယုံတယ်သံဃာကိုယုံတယ်သံဃာကုံတော့ကိုယ်ကသိတာမသိတာထားသံဃာကိုဆုံးကတ်တယ်ဆုံးလောင်းတယ်အဲဒီလိုမှမြေယုဂလာမရှိရင်သံဃာတော်တွေဆုံးလောင်းရမှာပဲကံကံဤကျိုးကိုယုံတယ်ကောင်းတာလို့ရင်ကောင်းကျိုးဖြစ်တယ်မကောင်းတာလို့ရင်မကောင်းကျိုးဖြစ်တယ်ဆိုတာမြေယုဂလာဗုဒ္ဓဘာသာသိတယ်ယုံတယ်ငါများနေတဲ့မြေယုဘလာတရားကိုသွားမေးမင်းလောက်တာကောင်းသလားငါများတာမကောင်းဘူးလို့သူသိတယ်အဲ့ဒါကိုကသိကြဘူးကဗရမများဘူးသိကြကတရားမရှောင်နိုင်ငံကတရားမဆိုင်ဘူးအဲ့ဒါလို့သိတဲ့အတွက်သူဒီတစ်ချိန်မှာဒီအကုသိုလ်လူကိုဆွတ်လွန်နိုင်တယ်သူဒီအရိယာကြီးဖြစ်သွားနိုင်တယ်သူဒီစတိကြီးဖြစ်သွားနိုင်တယ်အဲ့ဒီငါများတာကိုကောင်းတယ်လို့ပဲမှားသိနေတဲ့လူကတော့တန်တရားလုံးမဟုတ်ဘူးမသိကြကတပင်းကျူးလွန်တာကတကယ်အပြစ်တထက်ဒါကြောင့်ကံတန်ဤကျိုးကိုယုံတယ်ဘုရားဗုဒ္ဓဘုရားဘာသာမိယုဖလာအစင်းလေးကိုတော့ပြောနေတာနော်အတိတ်ဘဝဆိုတာယုံတယ်ငါတို့ကအတိတ်ဘဝကနေလာတယ်ဆိုတာယုံတယ်ဘယ်သူမှဖန်ဆင်းပေးလိုက်တဲ့လက်ချက်မဟုတ်ဘူးဘုရားသူသိတယ်ယုံတယ်ကောင်းကင်မှာလေတိုက်လို့လွင့်ရင်ရလွင့်နေတဲ့တိမ်တိုက်တွေလို့အမြင့်မဲ့တဲ့ဘေဒါဘုတ်ကိုရည်စည်းနဲ့မျောကျင်တာမျောနေတာမဟုတ်ဘူးငါတို့အတိတ်ဘဝကရှိခဲ့တယ်လာခဲ့တယ်ဆိုတာကိုသူယုံတယ်အနာဂတ်ဘဝသွားရအောင်မှာဆိုတာလည်းသူသိတယ်သိပြီးပြီးသွားတာပဲဘယ်မှာအိပ်လျော်သွားတာလဲဒါမျိုးလက်မခံဘူးဘုရားကမြို့ဖလာဗုဒ္ဓဘာသာလေးမှာအဲ့ဒါလေးကိုယုံတယ်ပဋိစ္စသမုပ္ပါဒ်ကိုသူယုံတယ်ဘယ်အကြောင်းတရားမှဘယ်အကျိုးတရားမှအကြောင်းကင်းပြီးမဖြစ်ဘူးဆိုတာယုံတယ်ချမ်းသာခြင်းလို့ချမ်းသာနေတာမဟုတ်ဘူးအကြောင်းရှိတယ်။ဆင်းရဲခြင်းလို့ဆင်းရဲနေတာမဟုတ်ဘူးအကြောင်းရှိတယ်။အဲ့ဒီအကြောင်းတို့ကိုယုံတယ်။သူသည်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဉ်နဲ့ကိုသူသည်ချက်ချင်းသိခြင်းမှသိကောင်းမှသိမယ်ဒီကလေး။ဒါပေမဲ့အကြောင်းမဲ့ဝါဒမဟုတ်ဘူးဆိုတာကိုယုံတယ်။အဲ့ဒီရှိချက်ချင်း။ဟောမိဒါနဲ့ကျွန်တော်တို့ဆက်သွားလိုက်မယ်။အဲ့ဒီလိုမြေလို့ပြတာဗုဒ္ဓဘာသာဖြစ်ပြီးတော့ဘဝလေးတစ်ခုကိုရပြီးတော့ဖြတ်တန်းလာတဲ့အခါမှာဒီမှာလူကြီးတွေရောလူငယ်တွေရောပါပါတံဝေကလေးဖြစ်အရွယ်၁၀ပါးရှိပါတယ်အားလုံးဖြတ်သန်းမယ်ဟာနော်မတိလို့မရဘူးမတိရမဆောင်လို့မရဘူးကျွန်တော်တို့ရခွေတယ်မြေယုဂလာဗုဒ္ဓဘာသာဘွားကိုရခဲ့တယ်သိဗုဒ္ဓဘာသာစမွေးတယ်စမွေးတဲ့ကနေ10နှစ်10နှစ်ကနေ20 20ကနေ30 10နှစ်တန်းကြည့်တော့ကျွန်တော်တို့အသက်တရာနေရတယ်တတ်တကပါ10ကြီးမို့အဲ့ဒါကိုဗုဒ္ဓစာပေမှာဟောပြထားတာရှိပါတယ်။မွေးကလေးကနေ10နှစ်ထိကိုဗာပြောလဲဆိုမန္တဒတ္တကလို့မန္တဆိုတာနှုတ်ညာနှုတ်နဲ့ဖြစ်။မွေးကစားကနေ10နှစ်ထိကိုမန္တဒတ္တကပါဠိလိုဆိုရင်တော့ပြင်းသွားမှကြောက်တဲ့အတွက်ဆရာတော်ဘုရားကြီးများကဒါရဲ့ဒီရဲ့အနတ္တိပဲလေးကိုလင်္ကာလေးနဲ့ပြောတယ်။မန္တဒတ္တက10နှစ်မှာစားကငိုကဖြုံးခဲ့တယ်။အလုံးစင်သာကျွန်တော်တို့ဖြတ်တန်းခဲ့တယ်စားကြတဲ့စားတဲ့ကပျော်မယ်မစားတဲ့ကမပျော်ဘူးငိုမယ်ဆူလိုက်ပူလိုက်ဆော့လိုက်ပွားလိုက်ဒါလေးနဲ့ပဲကုန်ပါလေမန္တတတကကျွန်တော်တို့ကဘယ်လောက်လောက်လောက်လာလာကုသူတွေဖြစ်ခဲ့လို့လဲဘာတွေသိခဲ့လို့လဲဆယ်နှစ်ကနေ20ကိုခိတ္တာတတကလို့ခေါ်ပါနှစ်20မှာပျော်ခိတ္တာစိတ်ပါလက်ပါပြုံးခဲ့တယ်အဲ့ဒီဆယ်နှစ်တန်းမှာရှိတဲ့ဖြတ်တန်းတဲ့ပုဂ္ဂိုလ်ဟာစိတ်ပါလက်ပါပြုံးနေတယ်အမြဲတမ်းပြုံးမြင့်ရည်ခြင်းနေတယ်ဘာကြောင့်လဲစကုမကုကာလ10နှစ်ကနေ20မှာ73 75ဒူဒူဘဝင်္ဂါစအူဘဝင်္ဂါစစဉ်းစားလေလေးတိုက်လို့သိရလေလောက်တာကစရည်ခြင်းလေအဲဒီလိုအရွယ်အရွယ်အပိုင်းကြားတွေကိုဗုဒ္ဓဘာသာကဘယ်လိုထိန်းသိမ်းခဲ့တယ်လဲ
ဘယ်လိုလမ်းညွန်ခဲ့လဲဆိုတာဒါလေးကျွန်တော်ပြောပြပါမယ်။20ရက်နေ30ရောက်သွားတယ်။20နှစ်ကနေ30ရက်ကိုဝဏ္ဏတ္တကလို့ခေါ်ပါတယ်။ဝဏ္ဏဆိုတာအရှင်းပါ။ဝဏ္ဏတ္တက30မှာလှစွာရင်းစွာသုံးခဲ့တယ်အဲ့ဒီအချိန်ကအလှပေးအကျွဲဆုံးချိန်နဲ့20ရက်နေ30မိမိကအလှကိုလည်းမိမိနဲ့တက်တဲ့သူတို့ဘာရဲ့အလှကိုလည်းခံစားနေတယ်လှစွာရင်းစွာသုံးခဲ့တယ်အဲ့ဒါကိုဘုရားဘာသာဘယ်လိုထိမ့်သိမ့်သွားတယ်ဒီမလေးမလေးတော့30ကနေ40ကိုဗလတ္တက30နှစ်ကနေ40ဗလတ်ဆိုခွန်အားအကောင်းဆုံးဘူးဗလတ္တက40မှာအာပါအင်ပါယုံခဲ့တယ်အဲ့အင်အကောင်ဆုံးကြားတကောင်လိုပဲလေအဲ့ဒီမှာသူမလုံနိုင်တဲ့ဟာမရှိဘူးယောက်ျားလေးရောမင်းလေးအဲ့ဒီ40ကနေ50ကိုညာဏတတ္တကလို့ညာဏတတ္တကအရာရာဉာဏ်ပညာနဲ့သုံးခဲ့တယ်40ကနေ50ကိုနော်အခုဒီထဲမှာလည်းပါလိမ့်မယ်ဆိုင်ကြညာစာပေဘုဟုသုတတွေကလည်းဆုံးလာပြီဘဝအတွေ့အကြုံကလည်းဆုံးလာပြီ40နဲ့50ကအဲ့ဒီချိန်မှာဘယ်ဟာပဲဖြစ်ဖြစ်သူအတွေ့အကြုံနဲ့သူရဲ့စာပေထိတွေ့မှုနဲ့ကြည့်ပြီးတော့အရာရာကိုညံနဲ့သုံးသွားတယ်အဲ့ဒီအကောင်းဆုံးပြောတယ်နိုင်ငံသားမှကြားဘူးလားအသက်40မှာဘဝစတယ်ဆိုပါလို့ပြောတာသဘောချင်းတော့ဒီမှာတော့ညှိလို့ရတယ်သူတို့ရဲ့အချိန်ကတော့မသိဘူးပေါ့ဘယ်ဘဝတည်းပြောမယ်လဲ50ကနေ60ကိုရောက်လာတယ်ဟာနိဒတကရောက်လာမှာတော့မရောက်သေးတဲ့လူတွေရောက်လာမှာကျွန်တော်တို့လည်းဖြစ်ရတယ်ဟာနိဆိုတာဆုံးယူတယ်ဟာနိဒတက60မှာဟာနိ6ဟာနိဒတက5ပင်စာမတိမတာရှုံးသွား50နဲ့60မှာ5ပင်စာမတိမတာရှုံးနေတယ်မျက်စိနာနာလျာကိုပင်စာ5ပါးမတိမတာလေးရှုံးလာမျက်စိကြီးကန်းသွားတာမဟုတ်ဘူးမှုန်းလာပြီနားတွေထုံလာပြီတခွန်းပြောရမယ်ဟာတခွန်းပြောတယ်ဘလောက်တံဝေကရပါ့မလဲအဲ့ဒီတတန်းညာလူတိုင်းဖြတ်သန်းရမှာနော်ဘာသာကြားပဲဒီပြဗုဒ္ဓဘာသာလေး60ရာနေ90ကိုရောက်လာတယ်ဟာနိတတကပပရတတကပပရမဒတကသွားရလာရနှုံးတော့တယ်60နဲ့90ကြာ60ဆိုဝန်နှန်းနေပြင်ဆင်ပေးနေပြီနားခိုင်းလိုက်ပြီမြေကြီးအလူအားတွေမလိုချင်တော့60ရာနေ90ပြင်နေယူပြီးတော့သွားသွားလာလာဘယ်လိုပဲသွားသွားဘယ်လောက်ပဲခွန်အားဖြစ်ဖြစ်နှုံးလာပြီမလန်းစမ်းတော့60ရာနေ90 90ကနေ80ခုနကပပရတတကလို့ဝင်ကတတကနှစ်ရှစ်နှစ်ရှစ်ဆယ်မှာဓတကခါပါတင်မှာကုန်းတော့တယ်90ရာနေ80မှာခါရိုးတွေတင်ရိုးတွေဒီလက်ပြညိုးတွေကုန်းလာပြီတဲ့ခါကုန်းလာအေးချင်း80ရာနေ90ကိုရောက်လာတဲ့ကမောဟနာတတကမောဟနာဆိုတာတွေးဝေးတာအသက်80နဲ့90ကြားမှာရှိတဲ့ပုံစံတွေကြည့်လိုက်မောနမှာ80ကပြောရဆိုရလုံးတော့တယ်ကျွန်တော်တို့လိုမတတ်တော့ရှာရီလုံးလာ80 80ရာနေ90 90ရာနေ100ရောက်လာတော့ကျွန်တော်တို့ကြည့်ရသေးရဲ့ရတယ်များထားတယ်90ရာနေ100ရောက်တဲ့ကောင်သေယနာဓတကသေယနာမှာဓတကမထနိုင်မှာရှုံးတော့တယ်အဲ့ရတယ်လဲသွားပြီတဲ့90ရာနေတရားကိုသူများထူမထဘူးဆွဲမထနိုင်တော့ရုံနံအလုပ်ကြောင်းနေချို့အဟုတ်နာမှာမပိုင်နဲ့ဒီသက်တမ်းအနစ်တရားတန်းဟာရုံနံလေးရဲ့အလုပ်ပဲတဲ့မတော်နဲ့ဘာမှမပတ်သက်ဘူးလို့ပြီးတော့တန်ဝေကဖြစ်စေတာအဲ့ဒီအနစ်တရားတန်းကိုကျွန်တော်တို့ကြည့်ကြရအောင်ဆယ်နှစ်ကနေမွေးကစားကနေဆယ်နှစ်ကိုသုနာကသွေးဗုဒ္ဓဘာသာလေးကတော်ဘုရားလေးလို့ဟုတ်လားဘုရားဘာသာရဲ့တွေးအမတန်ကံကောင်းတဲ့ဘုရားဘာသာဘဝကိုဖြတ်သန်းနိုင်နေတယ်ကဲတက်လာလားငငယ်လေးဖြတ်ရှင်းတယ်နော်ဆယ်နှစ်ကနေအနှစ်20ခုနပြောတဲ့ခိတ္တတတကခိတ္တတတကဆိုတာဘာလဲဆိုရင်ပြုံးလာနှစ်20မှာပျော်ခိတ္တစိတ်ပါလက်ပါပြုံးနေယောက်ျားလေးလည်းဒီလိုပဲမိန်းကလေးလည်းဒီလိုပဲအင်းဒီမရဆုံးလို့တခိခိတက်တက်နဲ့ထင်းရသိမ်းရဖြစ်တဲ့အရာယောက်ျားလေးမှမဟုတ်ဘူးမိန်းလေးရဲ့တုံ့ပြန်မှုကမကဒေဝသင်္ကာဖြစ်မှာမန်နေဂျာတော်ဘုရားကြီးကဆက်ထားတဲ့ဟာလေးရှိတယ်တန်ရွယ်နှုတ်နယ်အသက်ငယ်ထပြန်စဲစားက
ိုင်းမလျူသူမိမမျိုးမျိုးဒီတူတော်လာရေငတ်နွားသူနာပြာပြောက်ထနလန်ကနေဥပမာပေးတာဒီတူတော်လာရေငတ်နွားသူလေနာပြာပြောက်ထနလန်ကနေဘလို့အငက်ချမ်းတယ်တခါတည်းတဇုခိုးယူငတ်လာချင်းချင်းအိမ်ကြောင်မြင်လဲစားချင်းငင်ငယ်အာသာပြင်းရင်ရင်းလာရတယ်ငကတိဝါနေပါရင်ထဲကိုရားနေတာလေဒါမင်းလေးကြောင့်ပြောရသလိုမနာပါနဲ့အမှန်တော့ယောက်ျားလေးကြောင့်လည်းတူတူပဲပဒါနမင်းကပြောရင်ယောက်ျားလေးကိုပဲပြောချင်တယ်ဘာကြောင့်လဲလို့ဆိုတော့ယောက်ျားလေးနဲ့ဒုံနီးသူဆိုတာကစသုံးလေးမှန်းနဲ့မှာဟော်မုန်းဓာတ်တွေတက်လာပြီးနှာခမ်းမွေးလေးတွေပေါက်လာပြီးအသံတွေဩလာပြီးစက်ကူးမှတ်ဘူးနဲ့ခဏမနေရချင်မဖြစ်ဘူးတဲ့ဗုဒ္ဓဘာသာကတချိန်မှနိုင်ငံကိုဦးစီးဦးဆောင်လုပ်မဲ့ကောင်လေးဘုရားဘာသာရဲ့အတွေးနော်နိုင်ငံကိုဦးစီးဦးဆောင်မလုပ်နိုင်တော့မှအိမ်တော်တစ်ခုကိုဦးစီးဦးဆောင်လုပ်မယ်ကောင်းလေးဒီလိုစက်ကူးမှတ်ကူးမှဒီလိုကစက်ကလေးရဖြစ်လို့မရဘူးဘုရားဘာသာအိမ်တော်ဦးစီးကြောင့်အနေဆုံးလုပ်ပါမယ်သကောင်းသေးတစ်ခုကြည့်ယောက်ျားလေးကအိမ်တော်ဦးစီးကိုနိုင်ငံကိုမဦးဆောင်နိုင်သေးဘူးထားအိမ်တော်တစ်ခုကိုဦးဆောင်အောင်မယ်ကောင်းလေးစက်ကူးမှတ်ကူးကလည်းလူမျိုးဝင်ကစားမှာဒါဖြစ်တယ်ဆွတ်ထိမ့်လိုက်တယ်ဘာလဲရှင်သာမဏေဝုချေအလုံးကြီးသာဆုံးလေးနဲ့ရှင်ရှင်ဘုန်းကြီးဆရာတော်ဘုရားတပည့်တော်ရဲ့အသားလေးကိုရှင်သာမဏေပြုပေးပါရှင်သာမဏေပြုတယ်ဆိုတာဟာဗုဒ္ဓဘာသာရဲ့လမ်းစဉ်တစ်ခုကျင့်ဝတ်တစ်ခုအကြောင်းကိုပို့ပါတလတ်ကိုယ်တိုင်ကြိုပို့ရတယ်သွားဆော့ဖို့စားဖို့မစင်စားနဲ့တကလဝတ္တဒုက္ခနိဒ္ဒရဏနိဗ္ဗာန်တသင်္ဃတောင်းကျက်တရဏဂုံပြီအောင်လို့ခရရှိကိုသိဗတိစိတ်ကြာကိုသိတခါတည်းပြန်ပြီးလိုက်တခါတည်းအပူကျိုးသွားတယ်ခုနလိုတခါတည်းလျှက်လျက်ဖြစ်မဲ့အချိန်လေးမှာအခုခေတ်ရှင်ဥစ္စာကိုထပ်မပြောနဲ့တော့ဖြတ်စည်းတဲ့ယုံတော့လေဘုရားကြောင်းပိတ်ယုံလေးပြီးပြီပြီတတ်ပြီးပြန်ထွက်တာမဟုတ်ဘူးဗုဒ္ဓဘာသာရဲ့လမ်းစဉ်ကအဲ့လိုမဟုတ်ဘူးတလပုဒ်ရှင်ကြောင်းပုတာရှေးမြန်မာကြီးတွေကျင့်နေတာအဲ့တော့ကိုရင်လေးပြေးဖို့လိုက်ပြီသက္ကလဝုဒ္ဓဒုက္ခနဲ့သင်္ကန်းဆိုတာကိုယ့်ကိုဆက်ဖို့လို့မရဘူးအဲ့ဒါကပါရတိကကြာတယ်သာမဏေပါရတိကလည်းမပါယဟန်ထံကနေတောင်းရတယ်ယဟန်ပြေးတဲ့ဟာကိုဘုရားစာရေးဝင်ရည်ရေးကိုတခါတည်းပြပြအောင်ကျောင်းတော်ကသင်ပေးလိုက်တယ်မိဘတွေမျိုးတွေဆရာပါပူပေါင်းလိုက်တယ်ကိုရင်လေးသင်းမိုင်ကိုဝန်းညီညီဝတ်ရမယ်ရှေကြနေကြတယ်တူကြနေကြတယ်လို့နေအဲ့ဒီကစီကံရလာတဲ့ကိုရင်လေးအင်ထွက်ရင်လမ်းတရားမဖြစ်ဘူးပစိုးချက်ပြုတ်မဟုတ်ဘူးကိုတူကိုရှေမဟုတ်တော့ဘူးဧကတိကိုအဝန်းညီအောင်ပြောရမယ်ဒူးအောက်ကိုလက်လေးတစ်ပတ်ချရမယ်တခါတည်းကိုရေးစားရင်လေကိုရင်လေးဆွန်းစားရင်လေတပိတ်ကိုပဲအာရုံစိုက်ရမယ်ဆွန်းကိုမိမိရှိတဲ့ဘက်ကနေစစားရမယ်အရှင်တိုင်းအလေကနှိုက်တာထိတ်ကကြုံလိုက်တယ်မလို့ဆွန်းလို့ကိုမကြီးလုံးငယ်လုံးကန်ရမယ်ဗဇက်ပေါင်းနဲ့မဆက်အောင်မထဲရဘူးဆွန်းလို့မရောက်ရင်ဗဇက်ကအငတ်မရနဲ့ရှေ့မလိုက်ရဘူးဗဇောင်းနဲ့ကညုံးနဲ့ပုံစံမျိုးမစားရဘူးစပုစပုကာရကပြက်ပြက်လီအောင်အတန်ထွက်အောင်မစားဘူးရှုပ်ရှုပ်လီအောင်ပြန်ထွက်အောင်မစားဘူးမြောက်လိုပဇောင်းနဲ့မလို့မစားဘူးတခါတည်းတင်ပေးလိုက်ပြီစားရေးဝတ်ရေးနေရေးမြို့ထဲသွားရင်ဟောဒီလက်တွေလည်းပင်တွေကိုသင်္ကန်းနဲ့လုံချုံအောင်ဝတ်မယ်လက်ကိုဂျမ်းပြီးမသွားဘူးခီလီအားလေးတက်ရီမောပြီးတော့မသွားဘူးဖြည့်လေးတောင်နဲ့ပုံမကြည့်အောင်ဂျန်တယ်မန်ဖြစ်အောင်ဘုရားဘာသာကတင်ပေးတာစသုံးရက်အလေးနဲ့အဲ့ဒါလို့နဲ့တခါတည်းထောက်ယူကျူးလာကိုယ်ရည်ဒီမှာကြည့်လေဆယ်ပါးဒန်ဆယ်ပါးသိက္ခာ55ပါးခန္ဓာကောင်14ပါးခုနကျွန်တော်ပြောတာကသိက္ခာသိက္ခာ55ပါးနော်ဒီလိုနဲ့ကျင်းစဉ်နေပေးလိုက်ကြဗုဒ္ဓဘာသာဘလောက်ချက်တော့ကောင်းတော့ထွက်လာတဲ့ပုံရင်းလေးအိုးကျိုးလာ10နှစ်ကနေ90ခုနကတဟိတဟဟနဲ့ဖိတတတကအရွယ်လေးငြိမ်ကြအောင်ကဲတက်လာပြီ20ကနေ30ဝဏ္ဏတတကဝဏ္ဏတတက30မှာလှစွာရင်စွာသုံးခဲ့တယ်ခန္ဓာကိုယ်တခါလဲဖြူဖြူလာတယ်မိမလေးလဲကလေးမလေးတွေဖြူဖြူလာတယ်ကောင်းလေးတွေလဲဖြူဖြူလာကိုယ့်ကိုယ်လဲနှက်သက်တယ်သူတစ်ပါးကိုယ်လဲနှက်သက်တယ်20ရက်နေ30ကြာစဉ်းစားကြည့်လာပြီဘုရားမှာလာအဲ့ဒါလို့သွေးလေးလှုပ်ရှားပြီးတော့နှလုံးသားကြီးကစမဲ့ပုဂ္ဂိုလ်သူနိုင်ငံကိုကောင်းဆောင်မယ်သူဘာဖြစ်လဲအိမ်ကြောင်ကိုဦးဆောင်မယ်ပုဂ္ဂိုလ်သိက္ခာ55ပါးနဲ့ကိုရင်ဝတ်တုံးကအပိုးကျိုးလာတာအချိန်ကြီးလက်ကွာလာတော့သူမွေးနောက်ဝင်တာဘာလို့လဲ20ဆိုတော့ပဇင်းတက်ပြီးတော့ဟန်ထုတ်လိုက်တယ်ဒုတိယအချိန်ဗရိတ်ဥတည်နော်ဗုဒ္ဓဘာသာဒီနေ့ညီမမရှိဘူးရှင်ချင်းဝတ်တရားကိုပါနဲ့မဟုတ်ဘူး228တဲ့ဆိုသိက္ခာပုဒ်ပြီးထည့်ပြလိုက်
ပါတိမောက္ခသံဝရတိလာအင်္ဂရိယသံဝရတိလာအာဇီဝပါရိသုတ်တိလာပစ္စယသံဃိတ္တတိလာမာတိမောက္ခသံဝရတိလာနဲ့ကိုယ်တွေလက်တွေခရယကံဝတိကံကိုထိမ့်ချုပ်ပေးလိုက်ဒီဒီဩဒပတ္တိယအပြည့်ပဲအဲဒီပါတိမောက္ခသံဝရတိလာနဲ့ဆင်းလာတဲ့သိငါထွက်လာတဲ့ဥဉ္ဇင်းလေးဟာသမုတိတံဃာတဲ့ခရယရဲ့အနဇနဲ့အဆင်းလိုက်တာ မေဖေရလည်းသူရှိကွာတယ်။ကျောင်းကြီးလည်းသူရှိကွာတယ်။ရုံးမှာသူရုံးလူတွေလည်းသူရှိညွန့်ချုပ်ကုန်ကြီးထိုင်ရှိကုန်ကြတယ်။လူနဲ့တို့ရဲ့ထိတ်တန်းတဲ့သား။ဘုန်းကံကြီးထဲ့ပေးတာဘုရားပါဒ။ဘေပါဠိမှာဒီလိုဘုန်းကံကြီးထဲ့ပေးတယ်။ဇမားနဲ့ရှိကွာတယ်၊လူကလည်းရှိကွာတယ်၊နတ်ကလည်းရှိကွာတယ်။အရိယာမဟုတ်ဘူး၊သမုဒိတံဃာပဲရှိတယ်။အဲဒီသမုဒိတံဃာလေအရိယာတံဃာလို့ခေါ်တဲ့ပရ
ယောဓသမပဝင်စားတဲ့ကံမှာအနာကံတို့ရဟန္တာတို့နိယောဓသမပဝင်စားတဲ့ကံအဋ္ဌိဋ္ဌံပြုရင်တုတ်တုတ်မလို့သူ့ကိုမိုးချိုးပစ်တာတော့မကြောက်မိချို့လည်းမလောက်ဘူးအဋ္ဌိဋ္ဌံဒါပေမဲ့အဲ့ဒီတော့ဒီငုတ်တုတ်ကြီးနဲ့ဟာလားစိတ်စိတ်တသိတွေချုပ်သွားတဲ့နိယောဓသမပဝင်စားနေတဲ့ပရမတ္ထတန်ခါကခုနကတိမ်ငှဆင်းလာတဲ့နော်ရိုးရိုးပဲသမုဒိတန်ကကမြတ်စွာဘုရားရှင်ရဲ့အာနာဇတ်ရှိတဲ့အတွက်အနာနာကကတ်ပြီးတော့အာဝုဒောတန်ခေါတံပရိမာဏိတိလို့ပြောရင်ခုနနိရောဓသမဘောကစားတယ်အရိယာရဲ့ချက်ချင်းထားအဲ့တော့ဒီဩဇာမျိုးအာဝုဒောငါရှင်တန်တဲ့ကိုတန်ခေါတန်ဃာကပရိမာဏိတိအလိုရှိပြီဖြစ်တယ်တန်ဃာကတင့်လို့ရှိတယ်ဆိုထားတယ်အဲ့ဒီအဆင့်ကိုဘုရားဘာသာကပါတော့သွတ်သွင်းပေးလိုက်အဲ့တော့ဘာဖြစ်သွားလဲတခါနဲ့ညင်ကြဗာဒီမောကသံဝရတိရကြောင့်ဆွမ်းအားတွေရတာတဲ့ကာယကံဝစီကံနဲ့ညင်ရတာနဲ့အိန္ဒြိယသံဝရတိလားဆိုပြီးတော့အိန္ဒြိယဘာထင်းထင်းလိုက်တဲ့စိတ်ပဲညင်တာအာဇီဝပါရိသုတ်တိရတဲ့အသက်မွေးမှုဆင်းရဲမှုတွေထွတ်မြတ်ဆုံးဖြစ်သွားတဲ့ယဟန်တံကအသက်မွေးမှုမှာအစင်ကျဲဆုံးအမျက်ဆုံးညက်လူတယောက်ရဲ့အရေးချင်းဟာသူ့အလုပ်ကံကိုကြည့်ရတယ်မှတ်ဖို့နေနဲ့မှပါတယ်အလုတ်ကံပါလဲဖြစ်ရကြောင်းသားကြောင်းသားကိုဘုံနှမ်းတယ်အဲ့တော့သူ့အခြေချင်းမဲ့ယဟန်တန်ဃာတို့ရဲ့အလုတ်ကံကပါလဲအဲ့ဒါသူ့အခြေချင်းမဲ့အမျက်ဆုံးတန်ဃာပဲအလူကံထိုက်ဆုံးပုဂ္ဂိုလ်ပဲကဘာဧည့်သည်ကြီးပြောတယ်ဘုရားတဆုတဆုဖွင့်မှာကဘာကိုတစ်ခေါက်အလဲရောက်တယ်တန်ဃာဆိုတာဘုရားဖွင့်မှာတန်ဃာဆိုတာပေါ်တာဓမ္မဆိုတာပေါ်တယ်ဓမ္မကိုကျင့်သုံးမှာတန်ဃာဆိုတာပေါ်တယ်အဲ့ဒီအဆင့်ကိုရောက်သွားတဲ့အခါမှာခုနကပြောတယ်20က30အစကြာကိုဆက်ခုတခါတည်းဝဏ္ဏပတ်ပါကိုထိမ့်သိမ်းသွားတယ်အဲ့ဒီကနေပြီးတော့ယဟန်ရှင်အားသူယဟန်ကြီးပြန်ထွက်လာငြိမ်သွားပြီဗုဒ္ဓဘာသာမှာမျက်လုံး၅လုံးရှိတာကံအမြင်ကြောင့်ကျိုးပွင့်စက်နေဖြစ်ပြက်ကံအမြင်လောကအမြင်ကြောင့်ကျိုးပွင့်စက်နေဖြစ်ပြက်နေမဲ့ဖို့အမြင်မျက်လုံး၅လုံးရှိအ ਨੇ ဆုံး၃လုံးလောက်ရှိတယ်ထကန်းစားဘုရားပါလားအခုသံဃာတော်ဘောကနေပြီးတော့ပြန်လာတယ်ပဇင်းဥထပ်ပဲပြောပြောပေါ့ဒီဘုရားကိုတကြောပြန်သူ့မှာကမ္မသက္ကရာသမာဓိဋ္ဌိကောင်းကောင်းရပါလားပရိစ္ဆေသမုပ္ပါအကြောင်းလေးနာယုတ်အကြောင်းကိုမသိသေးဘူးထောင်းကံကံရဲ့အကျိုးဆိုတဲ့ခုနယုံကြည်ချက်ဘုရားတရားသံဃာမှာဆွဲမြဲသွားသူကိုယ်တိုင်သံဃာဘောကိုဖြတ်တန်းခဲ့တာဒီတော့ဘာဖြစ်လဲအိမ်ရောက်လာတတ္တတရားဟာခိုင်မြဲသွားပြီတတ္တတရားခိုင်မြဲသွားပြီဆိုတော့သူအိမ်မောတက်လာတော့ဘာဖြစ်လဲအဖေမင်းနဲ့တွေ့ဟာသားပြန်လာပြီဟုတ်တယ်အဖေသာဥစဉ်ဦးတက်လိုက်တော့ဗာဗုဒ္ဓရဲ့သားတော့ဖြစ်ပြီးတော့တာမဏိတော့မကြီးတော့ရန်တော့ဖြစ်တဲ့ဗာကံကံအကျိုးဆိုတာဘုရားတရားသံဃာကလွဲရင်ယုံကြည်မှုတွေတတ္တာအစ်စ်လို့မပေါ်ဘူးဘုရားတရားတန်ခါလို့ဆိုကိုယ်ကိုယ်ရပြင်းတယ်တတ္တာလားအေးအဲ့တော့ဘာဖြစ်လဲကျွန်တော်တို့ရဲ့အိမ်မှာဖြစ်ဘုရားတရားတန်ခါယန္တနာသုံးပါးအပြီးဘိုးဘက်မှာအုံကြီးကြောက်တယ်လည်းတွေ့တယ်မြင်းလူရှင်တွေလည်းတွေ့တယ်ဒုထန်ဒါထန်ဘုံတွေလည်းတွေ့တယ်ဒါတွေကကမ္မတက္ကသမာဓိတိမှမဟုတ်တော့ဘူးညာပြီးတော့တိသွားပြီမသာအဲ့တည်းကနာထနတ်တွေလို့ခေါ်တယ်ကွာသားတို့ယဟန်ဘွားမှာသိကြနာထဆိုတာနတ်ဆိုတာကိုးကွယ်ရအားကိုးရဒါတွေကတကယ်အားကိုးရကိုးကွယ်ရမှာမဟုတ်ပဲဘူးအဲ့ဒါတွေက38မိနတ်ကမိယုခလာလို့ခေါ်တယ်တို့အဖေမိတွေရမိယုခလာဆိုတာမိရဲ့ရိုးရအဖရဲ့အစင်လာဆိုတာတော့ကောင်းတဲ့မိယုခလာဆိုတာတော့
လက်ဆင့်ကမ်းရမှာလေဒီမကောင်းနဲ့အစင်လာဆိုရင်တော့လက်ဆင့်ကမ်းရမလို့ဘူးမိကောင်းဖခေါင်းမှသာလေမိရုပ်လာကောင်းဖြစ်တာအဲ့ဒါပေမဲ့ပြန်38မင်းကဟောမကောင်းလို့လားကွာ38မင်းအကြောင်းအဖေသိကြလား38မင်းမှာယောက်ျားနဲ့က28ဦးမိန်းမနဲ့က10ဦးရှိတယ်ဟာမင်းကလည်းပြေချလိုက်တာဟုတ်တယ်မျိုးနွယ်အပြင်ပြောရင်တရားတော်ဘုရင်က10ဦးမိဘက6ဦးမိမှုတန်း6ဦးတရားတော်ဘုရင်က10ဦးမိဘက6ဦးမိမှုတန်း6ဦးဆင်းရဲသားက6ဦးအလုံး38ဖြစ်ပေါ်ပေါ်ကာလနဲ့ကြည့်ရင်ဗကံခက်က22ဦးပင်ရခက်က2ဦးအင်းဝါခက်က9ဦးတောင်ဦးခက်မှာ9ဦးအားလုံး38မင်းပဲမင်းကလည်းတိကျလိုက်တာဟုတ်တယ်အဲ့ဒီ38မင်းသားပုဂ္ဂိုလ်တွေကဘယ်လိုသိလဲဖြေသိတယ်သူတို့ကိုယ်ပဲတင်တယ်မဟုတ်ဘူးလေပြောပါဦးကွာရားခက်ခံသူငွေခက်ခံသူရင်းနေပြီးသေးသူ YouTube ပြီးသေးသူမီးလောင်ပြီးသေးသူသူတော်ဘာသက်ဖြတ်ပြီးသေးတာ23ဦးအပြားနာနဲ့သေးတာ12ဦးတိုးတက်မနာဆွဲပြီးသေးတာကတူဘိန်းစားပြီးသေးတာ2ဦးကြားခက်ခံသူငွေခက်ခံသူရင်းနေပြီးသေးသူ YouTube ပြီးသေးသူမီးလောင်ပြီးသေးသူသူတော်ဘာသက်ဖြတ်နဲ့သေးတဲ့သေခြင်းစွန့်နဲ့သေးတဲ့23ဦးအပြားနာနဲ့သေးတာ12ဦးသူ34ဦးကုဋ္ဌနာဆွဲပြီးသေးတာ2ဦးနူပြီးသေးတာကဟုတ်တယ်နူပြီးသေးပကံငယ်မင်းပကံကဲမနူဟာမင်းရဲ့တူဖြစ်တဲ့ညောင်ချင်းကိုညာနူပြီးသေးတာပဲမင်းရဲ့အောင်လင်းနဲ့မောင်လေးလူနဲ့ဘိန်းစားပြီးသေးတာအားကြဆုံးငါတို့ဘာလုပ်ကြမှာလဲအဲ့ဒီပုဂ္ဂိုလ်38ဦးကဘသူတွေလဲပဲသိလားတရားနာမင်းမာဂီရီနဲ့နမ်မတော်ကြီးနဲ့ရွှေနယ်ပဲနဲ့သုံးပါးနဲ့တောင်ဘူးမင်းတော်နဲ့မင်းတရားမှာသံတော်ကနဲ့ရွှေတော်တန်းနဲ့အောင်သာမကြီးနဲ့ငါးသိရှင်နဲ့အောင်ပင်နဲ့ရှင်ကြီးနဲ့တောင်မကြီးနဲ့မြောင်မင်းရှင်ကြီးနဲ့ရှင်တော်နဲ့ညောင်ချင်းကိုလည်းတပင်ရွှေကြီးနဲ့မင်းရဲ့အောင်ပင်နဲ့ရွှေဆက်တင်နဲ့မြေတော်ရွှေစကားနဲ့မောင်ဖိုးတူနဲ့ယွန်းတင်နဲ့မောင်မင်းတူနဲ့ပင်တလဲဘိုးတော်နဲ့ရွှေပြင်းတောင်တော်နဲ့ရွှေပြင်းညီတော်နဲ့ဓာတ်မောင်ရှင်နဲ့ကြည့်ယူဆောင်နဲ့ကြည့်ယူဆောင်မယ်တော်နဲ့ပရိမရှင်မင်းကောင်နဲ့မင်းစစ်တူနဲ့မင်းကျော်စားနဲ့မြောက်ဘက်ရှင်မနဲ့နောက်မိပြားနဲ့ရှင်ကုန်းနဲ့ရှင်ကွတ်နဲ့ရှင်နဲ့ဦးနဲ့အဲ့ဒီ38မင်းကအဲ့ဒါတွေပဲလေအဲ့ဒီမှာတရားနာဆိုတာအထည်ဆုံးမှာပါတယ်လို့ကွာတို့တရားမင်းပါတယ်မဟုတ်ဘူးလားကျန်ကြီးစီရအောင်ပေါ့တရားနာကအဲ့ဒီတရားဝိညာဉ်ကတရားမင်းမဟုတ်ဘူးပြည့်အဲ့ဒီတရားတောင်ဒိနာကတရားဆိုတာသားတို့38ပုံမှာသတုမာတိတောင်ဒိနာယာမာတုတိတာနေမာနာတိဗရဏိမိတဝိသဝတိနတ်တိ6ထပ်မှာနတ်တိကိုလွှမ်းမိုးနိုင်တဲ့အကြီးအကဲတရားမင်းဆိုတာတောင်ဒိနာကအဲ့ဒီတရားမင်းဖြစ်ဖို့ကတော်ရုံတိုင်းမဖြစ်ဘူးကြီးရေချင်းခုနှစ်ရက်လို့ရတယ်။တရားမင်းဆိုတာမိဘကိုလှုပ်ပြီးပြုစုရမယ်။တကြည်လည်းဝင်ရီကိုလည်းပဲလှုပ်ပြီးပြုစုရမယ်။ကိုမိဘမဟုတ်တော့ဘူး။ဝဇိကံနှုတ်တန်ထွက်ဝဇိကံမေတ္တာနဲ့နှုတ်တန်ညံ့ညောင်းရမယ်ကိုဂုံချောပုံးတိုက်ဘယ်တော့မှမပြုလို့ပါဘူး။အဲ့ဒါမေတ္တာကြီးကကင်းရမယ်။သစ္စာစောင့်သိယူတရားမယ်။ဒေါသအမျက်ကိုနည်းနိုင်တယ်မြတ်နည်းရမယ်။အဲ့ဒီခုနှစ်ချက်ကိုပါရမီဖြစ်ရတယ်ကံတရားမင်းဖြစ်ဘူးခုန38မင်းကအဲ့ဒီအခြေချင်းတွေခုမှမရှိဘူးသူတို့ကိုယ်နိုင်ကြတယ်ပဲအဲ့ဒီခုနှစ်ချက်မရှိလို့လေးချက်နဲ့ပြည့်ရင်နတ်စရင်သွင်းတယ်လို့ပြောထားတယ်အဲ့ဒီလေးချက်ကအဲ့ဒီဟာတွေဟုတ်ပြီ1ထင်ပေါ်ကြော်ကြားသူဖြစ်ရတယ်ထင်ရှားသောလုပ်ရက်ကိုလုပ်ရတယ်သူတို့ဘာသက်ပြတ်ပြီးသိရတယ်ကျမစိုးနဲ့တွေ့ရတယ်အဲ့ဒီလေးချက်ရှိတယ်အဲ့ဒီလေးချက်နဲ့ပြည့်မှ38မင်းနဲ့လို့ပြောတယ်ဒါပေမဲ့ပုံမှန်လို့မျက်စိကြိုသွားဟောက်တော့ကန်းဆိုရင်သူတို့ဟာသူတို့တော့အဲ့ဒီ၄ချက်တော့မပြည့်နိုင်ပါဘူးပြည့်သူတို့ရဲ့အခြေချင်းရှင်ကုန်းကရှင်ကွနဲ့ရှင်နဲ့မိနဲ့ရှင်နဲ့မိစာဖေးကြည့်ကြပဲမနဲ့မိနဲ့မနဲ့မိနဲ့ဟာဥက္ကလာပမိဖုရားရဲ့တမီးတော်ဥက္ကလာပမိဖုရားကြီးဆုံးတော်သူတမီးကိုလွမ်းလို့မနေနိုင်လို့ခေါ်မယ်ဆိုပြီးတော့လက်ပြန်တော့ကြောင်ရောင်ခံသိမ်းပြီးတော့တတ်ပြန်လာရှင်နဲ့မိနဲ့မနဲ့လူဖြစ်သွားတယ်ထင်ပေါ်ကြောင်ရတဲ့ပုဂ္ဂိုလ်မဟုတ်တယ်လို့ထင်ရှားနဲ့လုံးရလည်းမဟုတ်တဲ့အတွက်လက်စင်းတော်သူတို့ချင်းချင်းမှာ38မင်းချင်းမတူဘူးပြီ။ဂိုင်းကြီးကြွဲကြတယ်။အဲ့ဒီမနေ့ကကြတာလေလွန်ခဲ့တဲ့နှစ်ပေါင်း1000ကျော်ကတည်ခဲ့တာ။အခုနမနေ့လေးဝင်ရင်ညောင်ညင်းညောင်ညင်းနဲ့အတန်ကကုဋေသူလူကြီးမဖြစ်သေးဘူးပြီ။သူအပြုံမဖြစ်သေးဘူး။
မြတ်စွာဘုရားရှင်ကသဗ္ဗေသင်္ခါရအိဋ္ဌလို့ခေါ်တတ်တာသူကအိဋ္ဌကိုနိဋ္ဌလို့ခေါ်ရတယ်မနေ့လေးကနောက်နံပါတ်19မှာရှိတဲ့နဲ့မောင်ဘိုးတူနဲ့ဆိုတာလည်းအဖေသူကတာမန်ပင်လျာကုံတယ်လေကုံတယ်ရင်းနဲ့တောတဲ့ကူကိုဖြတ်လာတာကြားကကိုက်ဆက်ကလေးတောတဲ့ဝင်လာကြားတိုက်တာအထူးဆန်းတာပေါ့ဟုတ်တယ်ထင်ရှားတဲ့သူမဟုတ်လို့ထင်ရှားတဲ့လုံးရလည်းမဟုတ်ဘူးပြီဒါပေမဲ့ဒီကောင်ကြီးကသိတယ်အဲ့ဒီမောင်ဘိုးတူနဲ့ကိုရုပ်တုတူတော့ကြားပေါ်မှာသူကဒုက္ကံဖတ်စီကြတာပြီအမှန်တော့သူကြားအောင်ပြပြီးသိနေတယ်အဲ့လိုအမိမမတည့်တာကြီးများပြည်ဟာအဲ့ဒီ38မိနစ်နဲ့ပြောရင်လည်းဟောသူတို့ကအဲ့ဒီ၄ချက်ဆိုပြီးတော့ကျွန်တော်တို့ဘုရားဘာသာတွေကလည်းသူတို့ကိုမြင်ရင်၄ချက်နဲ့ပဲသိနေတာပဲအဲ့ဒါပါလဲပြည်လားလာခြင်းမကောင်းဘူးလုတ်ခြင်းမကောင်းဘူးသေခြင်းမကောင်းဘူးဖြစ်ခြင်းမကောင်းဘူးပြည်အဲ့ဒီအရာကြောင့်ကျွန်တော်တို့ကိုယ်ကိုယ်ဆိုင်မလိုဘူးလာခြင်းမကောင်းဘူးဆိုတာပါလေအဘိဓမ္မာရှိတယ်ဟိုမင်းနေတော့ဘာလို့ဥပမာတစ်ခုပြောပါမလဲသင်္ဘောပြက်ပြီးတော့နိုင်ငံသားကနေပြီးတော့သင်္ဘောပြက်ဒုက္ခရောက်ပြက်သေးလေပိုက်ပြီးတော့မျောလာတယ်မြမကြီးရဲ့ရောက်လာတထုံစရာတော့ကသနာလို့ပြက်တယ်နာအဖေစဉ်းစားကြည့်ဘူးအဲ့ဒီညီနောင်တစ်ကောင်မြမကြီးရဲ့ဝင်လာတာလေမြမဖြစ်စ်မြမကြီးရမြမကြီးကိုလာလေတာမဟုတ်ဘူးသာသနာပြုဖို့လာတာမဟုတ်ဘူးဗုဒ္ဓဘာသာမဟုတ်ဘူးနိုင်ငံသားတွေဒုက္ခတွေဖြစ်နေတာလားအဲ့ဒါတက်လာခြင်းမကောင်းဘူးနောက်တစ်ခါသူတို့လုတ်ချင်းမကောင်းဘူးပြည်ဆရာတော်ကဇောကြီးဖုံးဝင်လာရတာလေသူတို့ကမြေတောင်ပြောက်ဘလောက်တွေ့မိထားလဲအသက်ကမင်းတို့မထိနေတော့မစားအောင်ဆရာတော်ရေချိုးသွားလို့နှစ်ကောင်ကမှုေးလို့ဆိုတုတ်ပြန်ကြောက်ပြီးကြတာကြားလို့ရတယ်နော်အဲ့ဒါဘုရားဘာသာယဉ်ကျေးမှုကိုစော်ကားတာဘုရားဘာသာမှာမိဥဖောက်ဆရာတော်ကူးရည်နဲ့မစားနိုင်ဘူးမစားရဘူးဒီကောင်နှစ်ကောင်တုတ်ပြန်တယ်ဆရာတော်ကပြောတာအဲ့ဒါလုတ်ချင်းမကောင်းတာပဲဖြစ်နေတာ။အဲ့ဒါလုတ်ချင်းမကောင်းတော့ဗကံမင်းတို့ပထုံမင်းတို့ကသတ်ပြစ်တာပဲ။သတ်တာမှသူတို့မှမဟုတ်ဘူးသူတို့အစဉ်ဆက်ဟိုဗျက်တာဆိုတဲ့ကောင်ကကိုဘသူပဲဝနနဲ့ညားပြီးတော့ချွေချင်းညီနောင်ဆိုတာမွေးသေးတယ်လေ။အဲ့ဒီချွေချင်းညီနောင်ကလည်းသူများသဘရားကိုမဟာရယာလို့ပြီးတော့မရတော့မရှိဘူးကြားနေတဲ့အတွက်ဒီကောင်ကလုတ်ချင်းတယောက်မှမကောင်းဘူး။နော်။အဲ့ဒါလုတ်ချင်းမကောင်းတာပဲ။ရောက်တော့ပါတယ်အဲ့ဒီယောက်ျားကြတာကိုတထုံမရှင်တို့ငကံမင်းတို့ကနေတတ်ပြစ်တယ်ဘုရားကအနောယထာကတတ်ပြစ်တာဖြစ်ချင်းနေတာဇက်တွေကနောင်ဆိုပြီးတော့ပါဖြစ်တယ်အုံနှစ်ချက်နေလက်တာကိုဘရင်ကတတ်တယ်ဘရင်ကိုဖေးဘရင်စရာကြီးအနောယထာပြည့်ပြည့်ပြုတ်ပြီးတနေငယ်လုံးကိုဗုဒ္ဓဘာသာမျိုးစစ်ချပေးတယ်ဒီအုံနှစ်ချက်လက်မှာမတတ်ဘူးဒီကောင်တွေကသူတို့ရဲ့အဖေတွေအဘိုးတွေသူကြီးတွေအကုန်တတ်ထားတဲ့သချင်းခံရတော့မင်းနေပေါ်မှာဒီကောင်တွေအမျိုးသားဘူးလားဘရင်လေးဘာလို့လို့ကနေကောစားလိုက်လို့မလဲအခုလည်းတတိုင်းတည်းရောဥဒ္ဒချက်စီတယ်ဖို့တောင်းပေးကြတာဒီကောင်တော့မတည်ဘူးခင်လုတ်ချင်းမကောင်းတာလုတ်ချင်းမကောင်းတော့ပါဖြစ်တေချင်းမကောင်းဘူးအသက်ခံရတယ်တေချင်းမကောင်းတော့ပါဖြစ်တယ်ဖြစ်ကြသစီတွေဖြစ်တော့ဖြစ်ချင်းမကောင်းဘူးအနော်ရတာပေါင်နဲ့ဆိုရင်တော့ခေါင်းကိုဆွဲထားတယ်ဖတ်မရကျင်းဆက်ကြတဲ့ကြောင့်မှဒုဒုပ်ပြီးပေါ်တယ်နေစရာမရှိပါဘူးလေအဲ့ဒါဖြစ်ချင်းမကောင်းတာပဲဘယ်လိုဖို့ပွင့်မလားအဲ့ဒါလည်းဘယ်နေရာထားကြမလဲဘာလို့ကွာသုံးသက်ဘုန်းမင်းမသဇာနာကလည်းတောင်းရင်းတာမဟုတ်ဘူးကြံတဲ့ကောင်တွေကလည်းလာချင်မကောင်းလို့ချင်းမကောင်းအဲ့သုံးသက်ဘုန်းမင်းအောက်မှာသဇာနာနောက်မှာမင်းဒုတိယမင်းမဟာပြည်နဲ့ဆိုရှိအဲ့ဒါတို့ကောင်းရင်ဥယျာဉ်တိုင်းမှာထားတဲ့အုံကြီးကြီးကွာအဲ့ဒါဟာလည်းပဲဒီတဲ့ဘဲမောင်းတင်တယ်ဆိုတာလေတကောင်းရဆိုမှာပါတယ်သူဘာကောင်းလဲဆိုအားကောင်းတယ်ပြီတူတူတူပဲအဲ့တော့အားကောင်းတယ်တူတူတူတယ်ဆိုတာဟာဘယင်ကဟိုတုန်းကတော့ဘယ်ခင်မိတဲ့နဲ့တည်းစိတ်မြောင်းတယ်မြောက်တယ်မရှိတော့ကြောက်တယ်သူတစ်ချက်ထူလိုက်အတန်နန်းတော်တရားတော့ဘယင်ဆိုတာကဥစ္စာကြောက်တယ်ဘယ်သူနေရာလူမှကြောက်တယ်အဲ့တော့ဒီကောင်ကငါ့ကိုပုံပြန်မဲ့သူရဲ့ကောင်းပြင်းမယ်လို့ဆိုပြီးတော့တခါတည်းဥပဒေနေနဲ့ဖမ်းပြီးတော့သကဝါပင်ရောက်မှာဖိုးကျင်ထိုးပြီးတက်တာသူနှမလည်းမနေနိုင်တော့မောင်ကြီးနဲ့သူတင်မဲ့ပုံချင်းပြီးတော့နောက်ရောက်သဘောကာရဏတက်ပြီးမိလောင်သေးတာအဖေရဲ့သူကဆိုသူကြည့်တော့တာဖေရဲ့ကျွန်တော်တို့ကဘာကိုးကွယ်ရမှာအဖေအိမ်မှာလိုအပ်တာလို့ရှိနေတယ်ကျွန်တော်လာပြီးဝိုင်းရိုက်ပေးနေတာပဲသူပြီးဆိုင်တယ်ဟုတ်လားအဲ့ဒါမင်းမဟာကိရိယာကညဘက်ကျတော့သူ့အတွက်အလုပ်ပေါ်ပါသေးတယ်ဆက်ပန်းနေလေးဆွဲပေးထားတယ်မိကြောက်တာဟိုးကွာသူကမိတော့
မီးကြောက်လို့ကိုယ်ပဲပါလေဆိုတော့မှသူကစမီးကြောက်လို့မခက်ဘူးလားပြည်တယ်ကျွန်တော်အဲ့ဒါဆိုဒီဥယျာဉ်တိုင်းကိုမှထုတ်ထားတဲ့အုံးလေးဟာ90ပေါင်းဆက်ဖြုတ်ဖို့လွယ်ပါမလားကွာဘာတော့မှဘာရှိရလို့တယ်နှစ်ခုပဲလိုလိုက်ဟုတ်ပြီရှင်ပြောတူတချောင်းနဲ့တန်ရင်းတစ်ချောင်းရှိရပြီမယုံရင်ဖြုတ်ကြည့်ကဲတော်ပြီမင်းတို့နတ်ပြောင်းနေမင်းမပြောပါနဲ့တော့ကောင်းပြီပစင်းတစ်ခါတက်တယ်ဒီပြင်းကြောင်းပြောပါဒီပြင်းကြောင်းဆိုတော့ဟိုမှာဟိုဟိုကကျိုးနဲ့ဆွဲထားတယ်မင်းအောင်ဟုတ်တယ်အဲ့ဒါမင်းကြည့်ရှင်လို့ခေါ်တယ်ကွာဘယ်မင်းကြည့်ရှင်လဲပြီမင်းကြည့်ရှင်ဆိုပြောပါကွာမင်းသိဟိုမှာဖြစ်နေမင်းကြည့်ရှင်က၄မျိုးရှိတယ်ဘယ်မင်းကြည့်ရှင်လဲယမားမင်းကြည့်ရှင်ကန်နီမင်းကြည့်ရှင်ရွှေပြည့်ရှင်မင်းကြည့်ရှင်ရွှေစစ်တင်မင်းကြည့်ရှင်ဘယ်နည်းပြရှင်လဲမသိဘူးကွာအဲ့ဒါတော့မင်းပြရှင်ယမားမင်းပြရှင်ကအဖေကိုကွယ်တာနားထောင်ကြည့်ပုပ်ပန်းနဲ့တဝိုင်းမှာယမားချောင်းဆိုတာရှိရဲ့ကြီး69ချောင်းကောင်းပြီးစီးကြစင်တဲ့ဝါဆိုယမားချောင်းရှိတယ်အဲ့ဒီယမားချောင်းကအရင်ရည်စည်းတန်တယ်ပုပ်ပန်းတောင်းနေပြီးတော့မိုးလေးညှို့လာပြီးလို့ဆိုရင်ယမားချောင်းကမဖြတ်နဲ့တော့လူဖြတ်လူသိငင်းအောင်ဖြတ်လို့မရဘူးအဲ့ဒီဘုရားနဲ့တဝိုက်မှာမြင်းကုံတဲ့မူကြီးဖိုးကျော်လာဆိုတာရှိတယ်။တနေ့တော့သူကဒီတယောက်နဲ့လောင်းစားလို့ငါဖြတ်ပြလာတာ။သူကမင်းစည်းကျွမ်းတာ။ဖြတ်သွားတယ်။ဘုရားတောင်းလာနေပြီးတော့မိုးညူးလာတယ်။တဲ့ ready 1 2 3ဆိုသူကအော်ပြီးတော့ဖြတ်တယ်။69ချောင်းပေါင်းရင်စည်းကြဆင်းတဲ့ဟော69ရွာရှာမရမြင်းစည်းကျော်မြင်းစည်းကျတဲ့အဲ့ဒီချိန်သွင်းပြီးမြင်းနဲ့ဖြတ်မြင်းခွာလေးခုမှာ3ခွာပါတွတ်သွားတယ်တစ်ခွာကရေစည်းနဲ့ကြည့်ပြီးတော့ရေစည်းထဲပါပြီးတော့မြင်းရောလူပါယမားချောင်းထဲမှာဖလားနာတိုင်တည်တာအဲ့ဒါယမားချောင်းထဲထုတ်ကြတယ်ယမားမင်းကြီးချင်းဘေးဘေးကိုကွယ်မှာဟာဘာလို့ကိုကွယ်မှာလဲသူကလောင်းစားတုတ်တယ်သူကသူမြင်းစည်းတော်တာနိုင်ငံခြားမှာဂျော့ကီကြီးအများကြီးပဲဗမာပြည်ကျော်ရင်လည်းကျွန်တော်တို့စီးပင်းရပါတော့ဝင်ပြန်လိုက်ရွှေစိတ်ထိပ်ပါလေရရင်နိုင်ငံကဘုံပြုတ်မှာဒါတော့မကိုးကွယ်ဘူးပဲရုပ်တုတော့ထုတ်ပေးလိုက်တယ်သူကသူမြင်းစည်းကျော်တယ်အဲ့ဒါယမားမင်းကြီးဆိုကိုးကွယ်ဖို့ကွာအဲ့ဒါဆိုအဲ့ဒါဆိုဖေကန်နေမင်းကြီးရှင်လားမသိဘူးဘယ်လိုလဲကွာကန်နေမင်းကြီးရှင်ကန်နေမင်းကြီးရှင်ဆိုတာသူကရာဇကျိုးဇာတသက်ရဲ့အစဉ်ဆက်လို့တော့သူကတင်စားပြောတယ်မင်းတပါးရသဝတ်တင့်ပြီးတော့ကလေးနယ်ရောက်လာမင်းပြင်းမင်းတန်တင့်ရောက်လာတော့ဘယင်ဆိုတော့ကလေးနယ်ကြည့်လိုက်တော့သူရောက်တဲ့နယ်ကတောင်ဝင်းကျင်မှာတောင်တွေကဘေးချမ်းရမ်းပြီးတော့တောင်တွေကတည်းကကာရင်သားသဘောကျပါတယ်မမြုပ်တယ်ဆိုရင်ဘယင်ဆိုတော့တက်တယ်ဗျာမြုပ်တယ်ပဲမြုပ်တယ်လိုက်တယ်အဲ့ဒီမြုပ်ကိုကလေးတောင်မျိုးရာဇကျိုးနာမည်ပေးလိုက်တစ်ဆယ်ထဲမှာပဲသူ့မျိုးကိုလည်းပဲချင်းတွင်းမြင့်ကမ်းမှာရှိတယ်တောင်ထိပ်ပေါ်မှာမင်းလည်းမြုပ်တယ်ပေါ်လည်းမျိုးနဲ့မိရတယ်မျိုးနဲ့အဲ့တော့သူ့မျိုးတောင်ထိပ်ပေါ်မှာမျိုးတည်တယ်ဟုတ်လားသတင်းကြားတော့ဖိုးမင်းသူ့မျိုးမျိုးတည်တယ်သတင်းကြားတော့ပကံမင်းကလာတိုက်အဲ့ဖိုးမင်းလာတိုက်တဲ့အခါကျတော့ပကံမင်းရှုံးသွားတယ်ပဲပကံမင်းတက်ဆုတ်သွားတယ်သူကအပေါ်စီးအောင်တက်ဆုတ်တဲ့ကအဲ့ဒီဆုတ်သွားတဲ့တက်ကိုဘုံမင်းမျိုးတက်မှာရှိတဲ့အမျိုးသမီးကအပေါ်ကနေဘာလုပ်ပြတယ်လဲဆိုသူသိတာနားနဲ့မလားဘွားနေမှာဖင်ကုန်းပြတယ်ပဲသူကအာမင်းကစာထဲမှာဒီတိုင်းပါတယ်ပါတယ်အဲ့တော့အောက်ကဆုတ်သွားတဲ့ပကတက်ကလမ်းကြီးကြီးလိုက်တော့ဟာနမိတ်ကောင်းတယ်ဆိုပြီးတက်တက်ကနိုင်သွားတယ်လို့ပါတယ်နတ်သမိုင်းဖတ်ကြည့်နော်စာမဖတ်ရင်မသိဘူးအဲ့ဒါနိုင်သွားတဲ့ကကြတော့ခုနကဘုံမင်းမျိုးဆိုတဲ့ဘယင်ရဲကွာမှာပြည့်စရာမရှိတော့မိမိမျက်လုံးကိုလည်းဝတ်တင်နေစီမြင်းနဲ့ကိုလည်းကြောက်မှကြောက်လို့အဝတ်တင်နေမျက်လုံးကိုပိတ်ပြီးတော့တစ်ခါနဲ့ချောင်းနဲ့ခုန်ချပြီးမြင်းရောဒီကကိုသေးတာအလောင်းတိကူမင်းတိုင်းညာလက်လေလာတဲ့ခါကျတော့မြင်းရောဒီကဘွားကနေပေါ်နေရပေးပါနေရမရှိဘူးအဖေအဲ့ဒါကံနေမြင်းလို့ရှိရင်ဖေကိုကွယ်မှာအာတော်တော့ဒါဆိုရင်ရွှေပြည်ရှင်မြင်းမြင်းရှင်လာရှိကြတယ်ကျွန်တော်လည်းလည်းပြောပါမယ်နော်။တိတ်အေးလေအေးတာ။ရွှေပြည်ရှင်မင်းကြီးရှင်ဆိုတာဘာလဲလို့ဆိုတော့အလောင်းကြီးသူရဲ့ညီမင်းရင်နရတင်ခါကိုရှိ။သူ့ရဲ့ညီနရပတိသူ့ရဲ့နရပတိရဲ့ဇနီးဝေလူဝန်ကိုအဲ့ဒီမင်းရင်နရတင်ခါကိုလိုချင်တယ်။ညီရဲ့မရဘူး။ပေါ့မှားကြတယ်။အဲ့တော့ညီကိုမောင်းတော့ပါတယ်။သဘုံစကန်ရုံမှာနေသက်မှတွေ့ပြီးမင်းသွားတိုက်ကြ။
เอซุไดโดตั่วไล่แต่ขาจาတော့ญีอ่ะไม่ติดงากูงาเยซะนี้โตเต็งเนี่ยตู้เยจွญยုံติดเนี่ยเง็งหันไม่ปิดมาแก่งาเอซุถั่วตั้วลูกงากูงาเยซะนี้โมาเรียโลเม็ดเฉ็ดจิไอ้เม็ดนี่งาตะเถิงกูถั่วถั่วจิโหว่าปอกเต็งน่ะသိတော့အဲ့ဒီကျုံယုံမြင်ခံမပြရအဲ့ဒီမြင်းလူကြီးနဲ့လက်သွားတာမပြရအမှန်တော့မတိုးအခုလေးနေမဲ့ထွက်သွားပြီလေဟာကူသူရှာတာမတွေ့ဘူးလေလမ်းမှာအဲ့ဒီကရင်ကျော်ပိတ်တရားလုံးကြောင့်မရှိသူကဒီမှာစည်းချင်ရစည်းလို့ကျင်တာအဲ့တော့ညနေဆောင်းသွားတော့မတွေ့ဘူးညနေဆောင်းတော့မြင်းရလဲပန့်လူကလဲပန့်မိုးကလဲချုပ်ခကြီးကလဲမကျွမ်းတော့အဲ့ဒီမိုးချုပ်တဲ့နေရာမှာပဲအိတ်လိုက်ဒါနဲ့အဲ့ဒီမိုးသူအိတ်တဲ့နေရာရဲ့ချောင်းလေးဟိုဘက်မှာတက်တခင်မတုံးအောင်သိဘူးအဲ့မပြေရမြင်းကသိတယ်ညာဘက်ကြတော့သခင်သံညာညာရတော့ဟာရှိအဲ့တော့သူကခဏောင်းနဲ့ပေါက်လိုက်ပြီမြင်းမြင်းမင်းတို့မိုးနဲ့လင်းဟာဟူမာသူရဲ့အရှင်သခင်သူကသွားတော့ဟေ့ကောင်မင်းကညာကဒီမှာအဲ့မိဘကလို့ညာဒီငါ့မပြောဆရာရဲ့မြင်းကလက်ပတ်လူကလက်ပတ်မိုးကလက်ချုပ်ခကြီးကလက်ချုပ်လက်ကတိကောင်မတုံးသက်စေလို့ဆိုပြီးတော့ဘုံကြောစွာကိုပွက်မြက်ပွင့်ပေးလိုက်တာဘုံကြောစွာကလည်းအဲဒီသတော်ကမတုံးဘူးဘာလုပ်လိုက်တာအိုင်အက်ဆိုဆိုဟုတ်တယ်လုပ်ပြီးတော့ညှောလိုက်အဲ့ဒါချောင်းလေးညှောတာတနည်းအားဖြင့်လုံးပေါ်မှာသွားတင်တော့အဲ့ဒီကတော့သူ့ကိုကြိုပေးလိုက်အဲ့ဒါရွှေပြည်ရှင်မြင်းကြီးရဲ့မတုံးမတုံးမြင်းရှင်မြင်းတန်ကြည့်မပြေအပြေကုန်မှာလားဘာလို့ကုန်မှာလဲဒါဆိုနောက်ဆုံးတစ်ခုပဲဆိုရမယ်မြင်းကြီးရဲ့အဲ့ဒါရွှေစစ်တင်မြင်းမှုရှင်လက်ကတိ680နဲ့ကိုခုမှာသခင်တော်ဆုံးမြဆုံးမနဲ့လက်ထက်တိုင်းပြည်မြင်းမြတ်သဘုံတကံကိုပြစ်တဲ့ကဘခင်ကသွားနေရင်ကျေဆိုပြီးတော့သူ့ကိုခိုင်းလိုက်စစ်တိုက်ကိုခိုင်းလိုက်ကြအဲ့ဒီတော့မတိုက်ပဲနဲ့ဗာလုံးနေလို့ဆိုကြက်တိုက်နာကြမ်းနဲ့လွဲကားလားမသိတော့ဘာစစ်တိုက်နဲ့ကြက်တိုက်အဲ့ဒါကြက်တိုက်နေတော့ဘခင်ကသိတဲ့ခါကျတော့ဒီတော့ရေးကြည့်တဲ့အချိန်မှာဒီကောင်ကြက်တိုက်ကိုလာကြည့်တော့တခါလေမြင်းကြီးနဲ့သူ့မြို့အပေါ်နေတတ်လိုက်တယ်ကပန်းကြီးဟုတ်အဲ့ဒါရွှေစစ်တင်မြင်းကြီးရှင်ဒီကိုယ်ကမှာကိုယ်ကတော့သွားတော်လို့ပြောရင်တော့အများကြီးပဲအဲ့တော့ကျွန်တော်ဆိုလိုချင်တာကကမ္မသက္ကသမာဓိဖြစ်ဆိုကံကံကြို့ရင်းလို့38မိနစ်နောက်နောက်ကြုံရင်လည်းကျွန်တော်ပြောပါမယ်ဒီနေ့ကတော့တော်တော်လေးအေးလာပြီအချိန်နဲ့ဝင်ပြစ်လာကံကံရိုးရုံကြီးဘုရားတရားတန်ခါယန္တာ၃ပါးကိုကျွန်တော်တို့ကိုယ်ပဲစိတ်ကြရမယ်။ကိုယ်ပဲရမဟုတ်တဲ့အားတွေကိုကိုယ်ပဲစိတ်ကြတဲ့ကျွန်တော်တို့ကိုအဲ့ဒါကတော့20ရက်နေ30 30ရက်နေ40ရက်ဒီကုန်းချုပ်မယ်နော်။ဘုရားဘာသာနဲ့ဘဝအမှန်။30နဲ့40မှာဗလတ်တတကအင်အားပေါင်းတဲ့ပုဂ္ဂိုလ်ကုသိုလ်ရေလုံးလားအကုသိုလ်လုံးလားလောကီလုံးလားလောကုတ္တရာကုသိုလ်လုံးလားအဲ့ဒီပုဂ္ဂိုလ်မှန်ဖို့လို့ဘုရားကပေးဘူး။နိဒာပေးတယ်သူရထားတဲ့ဘဝကိုမြတ်စွာဘုရားရှင်ကပြောတယ်ဘဝပရိသကံလတ်တာမင်းတို့ဘဝပရိသကံကြီးရနေပြီရဲ့သိမှန်တဲ့စကားတော့ကျွန်တော်အတူပဲပြောမယ်ဘဝပရိသကံကြောင့်ကျွန်တော်တို့လူဘဝကိုရတယ်ဘဝပရိသကံလတ်တာလည်းကချီမွန်းမနုဿတ္တပါလူဟာနေပြီးတော့ဘယ်သွားမလဲနတ်ဖြစ်မလားရတယ်ဂျင်မာဖြစ်မလားရတယ်တစေတရေဖြစ်ခြင်းလားပြိတ္တာဖြစ်ခြင်းလားတလိစ္ဆာဖြစ်ခြင်းလားလူပြန်ဖြစ်ခြင်းလားအကုန်သွားလို့ရလမ်းစုံလားလူကနေဂျမာပြစ်ချင်တာရတယ်ကျွဲနေနွားနေကဂျမာပြစ်လို့ရတယ်မရဘူးအစင်လူကိုတဲအောင်ဂျမာကကျွဲနွားကိုတဲရဖြစ်လို့ရတယ်မရဘူးဒါကြောင့်လူဘဝဟာဘဝပရိသကံလက်တယ်မင်းတို့ဘဝပရိသကံကြီးရမယ်အဲဒီလိုရနေတဲ့ကမှာဘဝကောင်းစားရင်းနဲ့ဘဝလွတ်မြောက်ရင်းနှစ်ခုတည်းခြိုက်ကြမယ်30ရက်နဲ့40အားကောင်းတဲ့အချိန်မှာဘဝကောင်းစားရင်းကိုလွတ်ကြည့်စမ်းပါစန္ဒဝရိယစိတ်တဝိမန္တ၄ခုမိုင်းကုန်တင်လိုက်တဲ့စန္ဒမပါဘဲနဲ့ဒေယကင်းမရောက်ဝရိယမပါဘဲနဲ့အကျိုးမပြုဘူးစိတ်မပိုင်ရင်ဘာမှလုပ်မဖြစ်ဘူးဝိမန္တပညာမပါရင်အမှားမှယူရင်ခရီးပန်းတယ်မရောက်ဘူးအဲ့ဒီ၄ချက်ဘဝကောင်းစားရင်မိုင်းကုန်တင်ပြီးလုပ်ပါလူဖြစ်ရင်ပြစ်ထွက်ကြနတ်ဖြစ်ရင်နတ်ထွက်ကြဗြဟ္မာဖြစ်ရင်ဗြဟ္မာထွက်ကြတရားမျိုးဘုရားပါဘုရားကောင်းပြီအဲ့ဒီလိုလုံလိုက်လို့လုံတိုင်းဖြစ်ရင်ခက်ရကြီးရဲ့တဘာဝတရားနဲ့ပဲကြီးတယ်မှာလုံတိုင်းဖြစ်နေရင်အိဋ္ဌလို့ပဲပြောမှာအိဋ္ဌလုံပင်မဲ့လည်းခုကောက်အကြောင်းကျိုးကံကြောင့်ဖြစ်မလာတဲ့အခါဘာလုပ်မလဲဘုရားရှင်ကဘာလုပ်လဲတန်တုတ်တီတင်းတယ်ရောက်ရဲလာ
သိတ်ကောင်းတဲ့တရားတွေများဘုရားဟောတာအင်မတန်ကောင်းတဲ့ကားတစ်ခုအင်ဂျင်တစ်ခုကိုတီထွင်ပေးလိုက်ပြီးတဲ့အခါမှာအဲ့ဒီကားမှာဗရိတ်မထိုက်နဲ့ပုံဝင်တိုက်ကုန်တယ်စန္ဒဝတ္တကိဉ္နမကမ္မနတ္တစတိဝရိယဝတ္တကိဉ္နမနကမ္မနတ္တစတိမိုင်းကုန်တင်ပေးလိုက်တာအဓိပတိပဲအဓိပတိ၄ပါးဟာပရိက္ခ၃ပုံထဲမှာစန္ဒဝရိယစိတ်ကြဝိမန္တအဓိနံပတိအဓိပတိလို့ခေါ်တယ်အဲ့ဒီ၄ပါးတရားရင်မဖြစ်တပါးကအဓိပတိဆိုကျန်တဲ့၃ပါးကခြံရံအစည်းဝေးတစ်ခုမှာတပါးတစ်ခုမှာပဋိသရာအရှင်သခင်ပဲ alternate chairman ဆိုတာအလှည့်ကြလို့ပြောတယ်အလှည့်ကြသူအရှင်သခင်ပဲအခုဟောပြောပွဲလို့ဆရာမင်းနံမောင်ကျော်ဟောနေတဲ့အချိန်မှာသူအဓိပတိသူအရှင်သခင်ပဲဒီချိန်မှာအခုကျွန်တော်ပြောတဲ့အချိန်မှာကျွန်တော်အဓိပတိတက်ထားတယ်ကျွန်တော်အရှင်သခင်ပဲအဲဒီလိုဘဝကောင်းစားရေးမှာစန္ဒဝရိယစိတ်ကြဝိမာန်စာအဲ့ဒီဒီကုကိုလုံလိုက်ပါလုံလည်းမဖြစ်ရင်ဘာဖြစ်လဲခုနတန်တုတ်တယ်ကဲကျွန်တော်တို့ဒီဘက်လာပြီဘဝလွတ်မြောက်ပြီဘဝလွတ်မြောက်ရကြတော့ဘုရားရှင်ကဘဝကိုပြေးခုဘဝဆိုတာဟာစီမီကြောင့်နေတခုတောင်းဝိကရပါစီမီကြောင့်နေတခုကိုကြည့်လိုက်ကြည့်နီးလေးတောင်းနေတာဟာဘာရှိလဲနှစ်ခုမိစာနဲ့စီရှုလို့တောင်းနေတာခွဲရှိလို့လို့ဘေးကအောက်ဆီဂျင်လို့လာခြံရံအကြောင်းလို့ကျွန်တော်ပြောနေတာပဋ္ဌာန်းအကြောင်းမိစာလေးကုန်သွားရင်မိကြောင့်လေးညင်သွားတယ်ဒါမှမဟုတ်စီကုန်သွားရင်လည်းမိကြောင့်လေးညင်သွားတယ်မိသားနဲ့စီအိုမာတို့ဖြစ်ပေးနေရတယ်တဲ့ပြောရင်တော့ကံစိတ်ကျုပ်စုဟာရနဲ့ထောက်ပံ့နေတယ်။ကံကုန်သွားရင်စိတ်ကုန်သွားရင်အူရုကုန်သွားရင်အာဟာရပြတ်သွားရင်ငင်းသွားလိမ့်မယ်ဘဝဆိုတဲ့မိကြောင့်။အဲဒီလိုဘဝဆိုတဲ့မိကြောင့်လေးကိုသိပြီးတဲ့အခါမှာဘဝဆိုတာဘဝေဝဟံမြန်လက်တွာဘဝန်စဝိသုလေကြီးနေ။ဘဝနာပြုဝတ္တိဉ္စိနန္တိဇနာဥပါတိ။ဘဝဆိုတာဘေးရန်နေတယ်။ဒါကြောင့်ဒုက္ခတွေပရမရာပြီဇာတိဆိုတဲ့ပရိသန္ဓေနေခြင်းဟာဘာဖြစ်လဲဆင်းရဲတယ်တရားရှင်ဟောတာပြီးပြီနော်ကျွန်တော်ကညီကုန်းချုပ်မှာပရိသန္ဓေနေကအမတ္တဆင်းရဲတယ်မိဝန်တဲမှာစဉ်းစားကြည့်ကလနာယူကြည့်ဒီဘလို့ဆင်းရဲတယ်အဆင့်ဆင့်ခက်မှ၅ပြန်နဲ့တက်လာပင်ပန်းဆောင်နေနေရလာစေတဲ့အခါကျတော့မိရဲ့ကမ္မဇ္ဇလီကမုတ်ထုတ်လိုက်တာဘာဖြစ်လဲတပတ်ကျော်ဆိုင်ပြီးတော့မိရဲ့ယောနီကထွက်ခဲ့ထွက်ထွက်ချင်းကျွန်တော်တို့တဲ့အဲ့အဲ့ငိုနေတယ်ကျွန်တော်တို့ရဲ့ဘဝကိုကျွန်တော်တို့ငိုခြင်းနဲ့စခဲ့တယ်ဆိုတာကျွန်တော်တို့မိနေတယ်ဘဝလုံးမြောက်ရေးချင်အဲ့ဒါမိလို့မရပါဘူးဓမ္မဝင်စကားနဲ့ပြောရရင်တော့ဇာတိဒုက္ခငိုခြင်းချနဲ့ကျွန်တော်တို့ဘဝကိုကားလိုက်တင်ခဲ့ရတာလူတိုင်းပဲအဲ့ဒါကိုမမိပါနဲ့ဇာတိပြီးရင်ပါပြီစကားအဲ့ဒါလိုပြိဿနေနေဆင်းရဲတာကိုကျွန်တော်တို့အမျိုးမျိုးကြိုးစားယုံကြံဖယ်ရှားရင်းနဲ့အကြီးအကျယ်ပျက်စီးတဲ့တင်းလေးကိုအပြင်းထန်ချီတက်နေတာဖြစ်တယ်ကျွန်တော်တို့ပဲဇာတိပြင်းပါဇရာမရဏပါကျွန်တော်တို့သွားနေတာတောင်လေးဖိလို့ပြိုးလေးပြိုးကြီးလာတဲ့တင်းတိုင်ကြီးကမြောက်ဘက်ကိုလာအစင်တိုက်သွားနေရတယ်ဇာတိရလာတဲ့ကျွန်တော်တို့အားလုံးကဇရာမရဏဘက်ကိုတီးတီးနဲ့သွားနေရတာ။အိုကမှမကြောက်ဘူးလား။စဉ်းစားမြတ်စွာဘုရားရှင်အိုချင်းအောင်ဆင်းရဲတယ်ဇရာပြီးတော့ဆမင်းလေးပြူတဲ့သွားနေကျိုးတယ်ပရင်းနေရည်လေးမျက်စိကမှိုင်းနားကထိုင်ခါကကိုင်းဆံမင်းလေးပြသွားနေကျိုးမင်းနေမဲ့ကြောင့်သူတဲပေါက်ပြီးတော့တရင်ရင်တရင်ရင်ကတိကံကစိတ်သွားတိုင်းကိုမပါသူတစ်ပါးပြေးစာကန်းစာစားနေရတဲ့ဘဝကမကြောက်ဘူးလားအဲ့ဒါအိုချင်းတရားကိုသိကြောက်နေတယ်ကျွန်တော်တို့ဖြတ်သန်းအောင်နာခြင်းကိုမကြောက်ဘူးလားအခုဗျာတက်လို့စေသာတို့ပြောက်တယ်ကြတာအဲ့ဒါဗျာတိမဟုတ်ဘူးအစ်စ်မဟုတ်ဘူးဗျာတိဆိုတဲ့နာခြင်းဟာသိခြင်းကိုမုတ်ချပေးမဲ့ဗျာတိသေနာယောဂါလို့ပါတယ်ကဘာကျော်ပုဂ္ဂိုလ်ကြီးတွေတော့မကုနိုင်ဘူးတဲ့ပုဂ္ဂိုလ်ကမကုနိုင်ဘူးရှေးချပြီးတော့ပြေးရတယ်သေနာယောဂါနောက်ကတဲ့သေနာပံသေနာပံအဲ့ဒီအနာယောဂါဟာအင်မတန်ကြောက်ဖို့ကောင်းတယ်ကျွန်တော်ဘုံပိုင်းဥဒ္ဒါရီသွားသွားဟောင်းတယ်ဆေးရုံပေါ်မှာပိုးပါတယ်អော်လိုက်ကြဣရိယာပုတ်၄ပါးမှာအိတ်ချင်းဟာတက်တာလည်းမဟုတ်အိတ်နေရင်လည်းအော်နေရတယ်။ဘာလို့အော်တာလဲ၊ဘွားရယ်၊နာလို့ဘယ်နေရာနာတာလဲ။တကူလုံးနာတာ။နာခြင်းဟာကြောက်စရာမကောင်းဘူးလား။သေပါပါနာခြင်း။သေခြင်းဟာကြောက်စရာမကောင်းဘူးလား။စဉ်းစားပါ။မိမိချစ်ခင်နှစ်သက်တဲ့ညှိုးတဲ့ဂါရဝပြုရတဲ့ပုဂ္ဂိုလ်တွေနဲ့အပီးတက်မခွဲရမှာ။မိမိကိုယ်ပိုင်ပစ္စည်းအလုံးအကုန်ထားခဲ့ရမှာအန်ဆွဲတွေကပစ္စည်းဗဆန်ရေးတွေကပစ္စည်းတောက်ခတ်ထားတဲ့ပစ္စည်းဗန်မာအောက်ခွန်ထားတဲ့ပစ္စည်းအကုန်ထားခဲ့ရသေခြင်းဟာကြောက်စရာမကောင်းဘူးလားကြီးခွဲရမယ်။မြတ်စွာဘုရားရှင်ကယဟန်တို့ကိုမေးတယ်ယဟန်တို့သေခြင်းဟုဘယ်နည်းလဲ
ยันนี่มันพี่นายมุพยานอ่ะพี่ยังพี่ยันรู้ตีจริงมุดีทูดูแต่ตัววารู้ทูดูแต่ตัววารู้พี่มาช่อใจจริงแต่บอกพี่สิจริงแต่บอกจัดใจจริงแต่บอกกงส่งจริงแต่บอกรู้ดีรู้พี่มาช่อใจจริงแต่กูไม่กล้าเอ้ยยังสิ่งแต่จะตีจริงมุมันชิมวันยังเลยนะจ๊ะแต่ชูแต่ชูบาดาลีอ่ะชิมวันหนูที่ตีจริงတကယ်တမ်းကျတော့အဲ့ဒီတေခြင်းကိုချီးမွမ်းသူတွေနဲ့အဲ့ဒီဝါဒတီချောင်းသူတွေနဲ့တေခံနည်းမှာမရှင်မပြဖြစ်သွားကြတယ်တေခြင်းကိုမချီးမွမ်းရဘူးတေလူသူနာကိုဒုက္ခနဲ့မထားဘူးရုပ်စွာဆိုကိုယ်ဝန်ကြစေးမှမပေးရဘူးရဟန်းတွေပါရဇိကဒါဘုရားရှင်ရဲ့အကျိုးတေခြင်းကကြောက်စရာမကောင်းဘူးလားလူတယောက်ဟာပြုပြင်မှုတွေမပြုလုပ်နိုင်တဲ့တနေ့ကိုရင်းကိုပါသင်္ခါရတရားတွေကုံဆုံးတဲ့တနေ့တတန်းလဲမကျင်ကံလဲမဟန်တော့တဲ့တနေ့အဲ့ဒီနေ့ကိုကျွန်တော်တို့ရောက်ရှိကြတယ်အဲ့ဒီနေ့ကိုအမိတော်များခံယူတဲ့နေ့လည်းပြောပြောခရစ်တော်၌အိပ်ပျော်တဲ့ပဲဆိုပြီးဘဝတစ်ပါးကိုကြောင်းသွားတယ်ပဲတုံးတော့သေရနေ့ပါပဲအဲ့ဒီနေ့သေခြင်းပဲသေခြင်းဟာကြောက်စရာမကောင်းဘူးလားကျွန်တော်တို့အဲ့ဒီနေ့ကိုဖြတ်သန်းတယ်အဲ့ဒီသေခြင်းကိုလုံးမြောက်ဖို့အတွက်ဒီကုန်းချုပ်ပြီနော်ဘုရားကဘဝလုံးမြောက်ရေးအတွက်ဧကယနောနဲ့အကြောင်းပြုတော်လမ်းတယ်ဧကယနောဆိုတာကငါးချက်တည်းပဲဧကယနောတကြောင်းပြုတော်လမ်းစံတာလင်းပြတ်တော်ဧကယနောတယောက်ထီးထီးကြပြီးသွားအပ်တာတယောက်ထက်သွားမှာမကင်ရှိပါအချင်းနဲ့ပေါ်နဲ့သွားမှာဧကယနောတကြောင်းပြုတော်လမ်းစံတာလင်းပြတ်တော်ဧကယနောတယောက်ထီးထီးကြပြီးသွားအပ်တော်ဧကယနောမြတ်သောဘုရားသခင်ကြီးတို့ရဲ့ခရီးဖြစ်တော်ဧကယနောမြတ်သောသာသနာ၌သာတွေ့ရသောဧကယနောမြတ်သောနိဗ္ဗာန်ကိုသာရောက်အပ်တော်တဲ့မဂ်ကင်ရှိတဲ့ပြရတယ်ပြကျွန်တော်တို့ရဲ့ဗုဒ္ဓဘာသာဘယ်တော့ကြည့်ရင်ဟုတ်ကောင်းလဲဘဝကောင်းစားရေးလုပ်ချင်တာဘဝထွက်ပြောက်ရေးလုပ်ချင်တာအဲ့ဒီမဂ်ကင်ရှိရကိုချုပ်တော်သီလသမာဓိပညာသုံးခုပဲထပ်ချုပ်လိုက်မယ်ပညာတွေအထွတ်ထိပ်ဟုတ်တယ်ပညာသမားအဘာနဲ့တိတို့တော့လူတိုင်းလူတိုင်းဟာအတိတရားတစ်ခုကိုသိလိုက်တိုင်းပညာတိကြီးပဲမဖြစ်ဘူး။သင်ညာတိလည်းဖြစ်သွားတတ်တယ်။မောဟတိလည်းဖြစ်သွားတတ်တယ်။ဒိဋ္ဌိတိလည်းဖြစ်သွားတတ်တယ်။ညာနာဝိမုတ်တိလည်းဖြစ်သွားဉာဏ်ရည်ဖြစ်သွားနိုင်တယ်။စိမ့်မှန်တဲ့ပညာတိဖြစ်ဖို့လေအဲ့ဒီပညာရဲ့အောက်မှာစိမ့်မှန်သောတမာတိရှိလို့ရှိရမယ်။အဲ့ဒီစိမ့်မှန်သောတမာတိရဲ့အောက်မှာစိမ့်မှန်သောသီလရှိရတယ်။အဓိကသီလ။သီလဟာ foundation ။ဒါကျွန်တော်နောက်ဆုံးပြောလိုက်တယ်။နော်ကျွန်တော်ပေးခြင်းနဲ့ message ပဲ။အဲ့ဒီတိရားကိုဆောက်ခင်းမှာတိရားသည်သာသနာတော်ရဲ့အသက်ပါဝိနည်းရောနာမသာသနာတာအာယုနိုင်ငံတကာတည်ခြင်းအေးချမ်းသာရာဖို့အတွက်ခြေခံဥပဒေကြီးဟာလိုအပ်တယ်မြတ်စွာဘုရားရှင်ရဲ့သာသနာတော်ကြီးတည်ချမ်းခံရရေးတွေဝိနည်းဆိုတဲ့တိရားဟာလိုအပ်တယ်နိုင်ငံတကာရဲ့ခြေခံဥပဒေကိုတရားဥပဒေကိုစောင့်ထိုင်တဲ့ပုဂ္ဂိုလ်ကဘေးရန်ကျန်းကွာချမ်းသာရတာမြတ်စွာဘုရားရဲ့သာသနာတော်မှာချမ်းမြေ့ရတဲ့တိရကိုစောက်ထင်းယူစီတဲ့ပုဂ္ဂိုလ်ပါလည်းပဲချမ်းသာစွဖန်နေရပါတယ်။နိုင်ငံနိုင်ငံရဲ့တရားဥပဒေကိုဖောက်ပြတဲ့ပုဂ္ဂိုလ်ပါရဆိုးဘေးကံခံရတယ်။မြတ်စွာဘုရားရှင်ချမှတ်တဲ့တိရတော်ကိုဖောက်ပြတဲ့ပုဂ္ဂိုလ်ပါအာနာဝိတိတ်ကမန္တရေဖြစ်ပြီးတော့အဘယ်ဒုက္ခတိကိုရောက်ရပါလဲ။တဏှာဒုက္ခကိုရောက်ရပါလား။တိရကိုဆွေးနွေးစွာစောင့်ထင်းရပါလား။တိရမရှိဘဲနဲ့ဘယ်သမာဓိမှမဖြစ်ဘူးဘယ်ပညာမှမတတ်ဘူးဒါကြောင့်တိရကိုစောင့်ထင်းခြင်းဖြင့်မိမိတို့မလွဲမသွေဇာရထားတဲ့ဇာတိဟာအိုနာတိလာတဲ့ကံမှာတိရစောင့်တဲ့ရင်ချမ်းချမ်းသာသာလေးအိုရမယ်ချမ်းချမ်းသာသာလေးနာရမယ်ချမ်းချမ်းသာသာလေးတေရမယ်တေပြီးတော့သူကတိဘုံရောက်ပြီးတော့ထွက်ရောက်တဲ့နိဗ္ဗာန်ကိုရောက်ပါမယ်ဒါကြောင့်ကျွန်တော်ဒီကုန်းချုပ်ပြီးဒီကနေ့ဓမ္မစာပေဟောပြောပွဲဖြစ်တဲ့အတွက်ဗုဒ္ဓဘာသာနဲ့ဘဝအာမမဗုဒ္ဓဘာသာဆိုတာဗာလဲပြောပြီးမိယုဖလာဗုဒ္ဓဘာသာကိုအထင်မသေးပါနဲ့တချို့ကပြောတယ်မိယုဖလာဗုဒ္ဓဘာသာမျိုးကျွန်တော်တို့ဘာမှမသိပါဘူးကြာမဟုတ်ဘူးသူကသူမသိရတခြားဘူးမသိရမလေ့လာလို့မသိရမိယုဖလာကြောင့်မဟုတ်ဘူးမိယုဖလာဗုဒ္ဓဘာသာဆိုတာဗာလဲခုနပြောတယ်သွေးဗုဒ္ဓဘာသာမိဖေကနေဆင့်သက်တာအကယ်၍မြတ်ဆုံးစရာတော့ဝေဘူးစရာတော့အစရှိကြ။အရိယသံဃာတော်များဟာမြို့ဖလာဘုရားပါဒမဟုတ်ခဲ့ရင်သူတို့ဖြစ်နိုင်ဘူးအရိယ။ဒီကနေ့ဒီပိဋကဒရဒီပိဋကကောပြီးရဆရာတော်ဘုရားကြီးများရဲ့မြို့ဖလာမိဘနှစ်ပါးကဆင်းသက်တဲ့မြို့ဖလာဘုရားပါဒမှာမဟုတ်ခဲ့ရင်ဘာသာကြားသူဒီပိဋကဒရကရကျင်းမှရတယ်။ဒါကြောင့်ကိုယ့်အကူမသိကြဟာမဖြစ်နဲ့မလေ့လာရင်မသိဘူးမြို့ဖလာနဲ့ဆိုင်ဘူး။ကိုယ့်အကူငိုတာလွတ်လပ်လပ်ကိုပြင်းပြဆွဆွပြီးငိုပါလေ။ဒါကြောင့်မြို့ဖလာဘုရားဘာသာကိုလေးစားပါ။မြို့ဖလာဘုရားဘာသာအနေမှာတစ်ဆင့်တက်ပြီးတော့
စွမ်းတက်တဲ့ဗုဒ္ဓဘာသာထက်တန်းသာဗုဒ္ဓဘာသာဖြစ်နိုင်ပါတယ်ဘဝဆိုတာဘာလဲပြောပြီးပြီအရွယ်၁၀ပါးကိုပြောခဲ့ပြီးပြီအဲ့ဒီဘဝကနေကောင်းတာရေးအတွက်ဘယ်လိုသွားမလဲဘဝတုံ့ပြန်ရေးအတွက်ဘယ်လိုသွားမလဲကျွန်တော်တရားနဲ့ဒီကုန်းချုပ်ပြပါပြီဒါကြောင့်ကြွားရတော့တဲ့ပုဂ္ဂိုလ်အားလုံးသာသနာတော်ထွန်းရှိတည်ကြမှုအတွက်ကျွန်တော်အပါဝင်ဗုဒ္ဓသာသနာစည်းကံတိတ်တူ၃ချိန်ကျွန်တော်အပါဝင်ရွတ်ရစေရွတ်ပါမယ်ပြီးတော့ကျွန်တော်အ내ပြန်ဆုံးမယ်အဲ့ဒါကိုရင်တာရုထော်လို့ဖြစ်ပါတယ်လက်ခုပ်တီးလို့မလိုပါဘူးဗုဒ္ဓသာသနာစည်းရန်ဒိဋ္ဌိဗုဒ္ဓသာသနာစည်းရန်ဒိဋ္ဌိဗုဒ္ဓသာသနာစည်းရန်ဒိဋ္ဌိဗုဒ္ဓသာသနာသစ္စာလေးပါးမြတ်တရားကိုဘိုင်းခြားခြင်းတည်းကိုရောတိုင်းသိမြင်တော်မူပြီးတကယ်သို့ဝိညာဉ်များစွာသတ္တဝါအပေါင်းတို့ကိုလည်းသိစေမြင်စေကြည်ဖြစ်ထသောသုံးမမွတ်ဘောတရားကြီးဟူသောသာသနာတော်မြတ်ကြီးသည်စိရံကာလံကဘာနှင့်သတ္တဝါနှပြရှင်တွဲမိသမျှကာလပတ်လုံးဒေတုဝသူပြောသူတို့ကလည်းတဉ္ဉ္ဉံနာသူယူသူတို့ကလည်းတသေးသေးရှင်သူကျန်သူဆောင်ရွက်ပူဇော်သူတို့ဖြင့်ပွမ်းစုခြင်းနဲ့မမစဲရလျောင်းတကယ်မြဲတည်တံ့ပါစေကုန်သတည်းသာဓုသာဓုသာဓုအလုံးချင်းချမ်းသာရေးကိုစဉ်းစားကြမှာချမ်းသာရေးလူရင်းဆန္ဒပြပါစေကြဆရာဦးစန်းလင်းဆရာအားဂုံပြူလက်ဆောင်ပေးအပ်ရန်မတ်ချိုကြည်ဦးအားဖိတ်ခေါ်အပ်ပါတယ်ရှင်နောက်ဆုံးဟောပြောပေးခဲ့သောဆရာဦးစန်းလင်းဆရာအားအထူးပင်ကျေးဇူးတင်ပါတယ်ရှင်လေးစားအပ်ပါသောဆရာတော်တန်ခါတော်များစာပေပညာရှင်များနဲ့စာပေဝါဒနာရှင်များရှင်ရှိပြည်တော်မျိုးနဲ့အမှတ်16ရပ်ကွက်တနင်္ဂနွေဓမ္မကျောင်းတော်နှင့်ယနေ့ရဝေးမှအသီးမိတ်ဆွေများရဲ့ပူပေါင်းစီစဉ်ကျင်းပပြုလုပ်သောကိုကြီးဘုဒ္ဓဝင်ဓမ္မစာပေဟောပြောပွဲအောင်မြင်စွာပြီးဆုံးခဲ့ပြီဖြစ်ပါသဖြင့်ကြွားရောက်လာကြသောစာပေချစ်အပရိသတ်များအားလုံးကောင်းကျိုးလိုရာဆန္ဒများပြည့်ဝကြပါစေလို့ဆုတောင်းမေတ္တာပို့သအပ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကိုအလားရစင်ငယ်သိပံလူသားများဟုတ်ဒီရေပေးကြညရာမတီးဒီအောင်ပိုင်ဆိုင်သူရောမဟုတ်ခဲ့ကြဒါရီကိုသင်စင်စာ show with tuness why in the way ပေါ့ဆူစီတွေ့ရှိသူပေါ်တော့ခဲ့သူရှင်ရဲ့တရားတွေသဘာဝဓမ္မကိုပေါ်ပြနေမာရင်စွာယုံကြည်သူဒီကဘာလူသားများကိုမြင်ပြတရားမျက်ရှင်မပေါ်ခင်ကတည်းကရှင်နေပြီဒီတရားများတွေ့ရှိသူရှာဖွေသူအဖြစ်သာသူဟောကြားဟောဝေါ်တောင်မှပုရုဇေလူသားတွေမသိနိုင်မမြင်နိုင်တဲ့လောကရဲ့သဘာဝအမှန်သစ္စာလေးပါးမြတ်တရားကိုမဟာလူသားဗုဒ္ဓကိုယ်တော်တိုင်သဗ္ဗညုတဉာဏ်တော်နဲ့ရှားဖွေဖော်ထုတ်ခဲ့တာဖြစ်ပါလေ။အမှန်တကယ်တော့ဗုဒ္ဓတရားဗုဒ္ဓဝါဒဆိုတာမရှိပါဘူး။သစ္စာလေးပါးသာလျှင်
တကယ်ရှိခြင်းဖြစ်ပါတယ်။ဒီသစ္စာလေးပါးကဗုဒ္ဓဝါဒဗုဒ္ဓတရားတော်ရဲ့လို့အမည်နာမပေးတာဖြစ်ပေမဲ့ဗုဒ္ဓကသာပိုင်ဆိုင်နေဗုဒ္ဓဘာသာဝင်တွေနဲ့သာသက်ဆိုင်နေလို့ဘယ်တော့မှမပြောခဲ့ပါဘူး။ဘယ်သူမဆိုသစ္စာတရားကိုထိုးထွင်းသိမြင်နိုင်ခြင်းကသာအဓိကဖြစ်တဲ့အကြောင်းအားလုံးနဲ့သက်ဆိုင်နေတယ်ဆိုတဲ့အကြောင်းကိုယူသားစွာနားလည်စေချင်ပါတယ်။ဘာသာမီတွေပေးခဲ့ကြတကယ်ဆိုရင်အဓိကမကြဘယ်သူမဆိုအားလုံးကအမှန်တွေကိုသိရမှာလောကမှာလွတ်မြောက်ခြင်းတွေလမ်းကြောင်းမှန်ကိုသာတိုင်းသည်ဗုဒ္ဓဘာသာဝင်များမဟုတ်ကြတော့လေဗုဒ္ဓဘာသာသည်လူသားတိုင်းအတွက်ဖြစ်ပြီ